အားလုံးပဲမင်္ဂလာပါဒီဗီဒီယိုဖိုင်ထဲမှာဆရာဒီနေ့ပြောပြသွားမယ့်အကြောင်းအရာကမေခွန်ဟောင်းနေပေါ့နော်မေခွန်ဟောင်းနေဆိုတာသင်ရိုးပြပြီးသားသင်တန်းသားတွေစက်တင်ဘာမှာဖြစ်မဲ့သင်တန်းသားတွေအတွက်မေခွန်ဟောင်းနေကိုဆရာတို့ကပြန်လည်ပြီးတော့လေ့ကျင့်ပေးတာဖြစ်ပါတယ်အဲဒီမေခွန်ဟောင်းထဲမှာဆရာတို့ textbook ကိုတော့မင်းတို့ ready စောင့်ထားပြီးနော်အဲဒီ textbook ရဲ့စာမျက်နှာ150က2019ဇန်နဝါရီမှာမေးတဲ့မေခွန်နော်အဲဒီမေခွန်၅ဘုတ်ကိုဆရာဒီမှာရှင်းလင်းပြသွားမှာဖြစ်ပါတယ်အဲ့တော့ဆမ်မီနာ150က2019ဇန်နဝါရီမေခွန်မှာသူကအလုံးပေါင်း5ပုတ်ပါပါတယ်။အဲ့5ပုတ်ထဲမှာဘာတွေပါမလဲเนาะ။အဲ့တော့5ပုတ်ထဲမှာဘာတွေပါမလဲဆိုတော့အရင်ဆုံးမင်းတို့သူကဘာပေးထားမလဲဆိုလို့ရှိရင် Russell Booklet ဆိုလို့ပေးထားမှာပါ။ဆောင်ဝဲမှာမင်းတို့မေခွန်နှစ်စုံပေးလိုက်မယ်เนาะ။ပထမတစ်စုံက Russell Booklet လို့ခေါ်တယ်။အခုဆရာမပြထားတဲ့ပုံစံလေးပေါ့။ Russell Booklet ဆိုတာကမင်းတို့ဖြင့်မဲ့ဟာလားမေခွန်နဲ့ပတ်သက်ပြီးတော့ data အချက်လက်တွေ၊ကိန်းဂဏန်းတွေအကြောင်းအရာတွေကိုအဲ့စာထဲမှာရေးထားတာ။အဲ့ဒီ data အချက်လက်အကြောင်းအရာတွေမင်းတို့ကကြည့်ပြီးတော့မှမင်းတို့မေခွန်စာအုပ်ထဲမှာတွားပြီးဖြေရမှာ။ဒါမေခွန်စာအုပ်။မေခွန်စာအုပ်ကတော့ဆရာတို့ဒီမှာ answer book လို့ခေါ်ပါတယ်။ answer book ပေးထားပါတယ်နော်။အဲ့တော့ဒီ answer book ထဲမှာမင်းတို့ကဖြေပေးရမှာ။နော်။ဒီ answer book ရှေ့မှာဆရာတို့ဖြေပေးရတဲ့အချက်လက်လေးရှိပါတယ်။ candidate name တို့၊ center code တို့၊ candidate number တို့နော်။ID မှတ်ပုံနံပါတ်တို့ဒါလေးတွေကလည်းတိတ်ထွေထူးမရှိပါဘူးမင်းတို့စာမွေးဖြည့်ခန်းနေကြတော့ရှင်အဲစာမွေးခန်းနဲ့ဝင်တဲ့ Tiny Basil ဆိုတော့ပေးဦးမှာစာပဲကလေးတစ်စုံပေါ့အဲ့ Tiny Basil တဲ့အချက်လက်တွေကိုဒီထက်မှ like ကူရေးလိုက်ဦးမယ်နော်တိတ်ပြီးထွေထူးမရှိဘူးဟုတ်ပြီခဲတိုက်တော့မင်းတို့စာမွေးဖြည့်မယ်ဆိုလို့ရှင်စာမွေးခန်းထဲမှာမင်းတို့ကိုမေခွန်နှစ်စုံချပေးလိမ့်မယ်ပထမတစ်စုံက Resource Booklet လို့ခေါ်ပါတယ်ဒီလိုပြီးပေါ့နော်နောက်တစ်ခုကတော့ Answer Book လို့ခေါ်ပါတယ်အဲ့တစ်ခုပေးထားပါပါအဲ့တော့ Resource Booklet ရဲ့ data တွေကိုမင်းတို့ကကိုးကားပြီးတော့answer book ထဲမှာတွားပြီးဖြည့်ဖြည့်ပေးရမှာဒီလိုသွားမှာဟုတ်ပြီနော်ကဲဒါဆိုရင်ဆရာ resource booklet ကိုအရင်ဆုံးစပြီးတော့လေ့လာကြည့်အောင်တဲ့အဲ့တော့သူ resource booklet ထဲမှာဘယ်လိုပေးထားတော့ဆိုတော့ resource booklet ကထိရှုံးเนาะစီစာမျက်နှာမှာသူရေးထားအကြောင်းအရာလေးက all working and answer must be given in the question paper တဲ့ working ပြတာတွေစာမွေးအဖြေဖြေတာတွေအားလုံးဒီ question paper ထဲမှာပေးရမှာဒီထဲမှာမဟုတ်ဘူးဒီ resource ထဲမှာဘာမှမလုပ်ပါဘူး working လည်းပြလို့မရဘူးဖြေလဲရေးလို့မရဘူးဟုတ်ကဲ့နော်သူက data သက်သက်ပဲပေးထားတာ please note that any working answer written in the resource booklet will not be marked အကယ်၍ working နေအဖြေတွေကို resource booklet မှာမင်းသွားပြီးတော့မှတ်မိရေးမယ်ဆိုလို့ရှင်တော့အမှတ်ရမှာမဟုတ်ဘူးနော်ဒီ resource ကဘာမရဘူးအဲ့တော့မင်းတို့ဆက်မှာရရှိပါတယ်အကယ်၍ဆရုပ်ကဟာလာဒီ answer book ထဲမှာအကျန်းရေးဖို့လိုတဲ့ဟာမျိုးတွေကြောက်ရှင်ဒီ resource booklet ကစာမျက်နှာအလုပ်ဒီမှာမင်းတို့အကျန်းလာတွေ့လို့ရတယ်ဟုတ်နော်အကျန်းရေးချင်းမှတ်ချင်းလုပ်လို့ရတယ်။နောက် Iris booklet ထဲမှာတော့ဘာမှသွားဖြည့်လို့မရဘူး။အကျန်းရေးတာချက်တာတွေ Iris booklet ထဲမှာလုပ်ပါ။အဲကျန်တဲ့ working ပြတာတွေနဲ့အဖြေအားလုံးဒီ answer book ထဲမှာမင်းတို့ဖြည့်ရမယ်။ဟုတ်ပြီ။ကဲဒါဆိုရင်ဆရာ resource booklet ရဲ့အဲနောက်ဆက်မနာတစ်ခုဆိုကြရလို့ရှိရင်မေခွန်5ပုတ်အတွက် data 5ခုသူပြထားမှာပေါ့နော်။အဲ့တော့မေခွန်5ပုတ်အတွက် data 5ခုဆိုတော့တချို့မေခွန်တွေမှာကြရလို့ရှိရင်မေခွန်5ပုတ်အတွက် data 5ခုလို့ပါတယ်။တချို့ကြရလို့ရှိရင်လည်းမေခွန်4ပုတ်စာအတွက်ပဲပါတယ်။အဲ့တော့မေခွန်ကမေးတာတော့ငါ့ဘုတ်မေးမှာနော်လေးဘုတ် data ပေးထားလို့လေးဘုတ်တမေးတာမဟုတ်ဘူးပေးထားတာ data လေးခုစာပေးထားအဲ့လေးခုစာ data ဒီဟိုကြည့်ပြီးတော့ဖြေပေါ့အာမေခွန်နံပါတ်5အတွက်ကသူက data မပါဘူးဒါဆိုရင် answer book ထဲမှာအဲ့ data တွေဆိုတော့ပေးထားလိုက်မယ်အဲ့ answer book မှာတစ်ခါတည်းအမေရောဖြေရောသူတစ်ခါတည်းအပြည့်ပေးထားမှာမလို့ဒီက resource book လည်းမလိုဘူးလို့သူကပြောတာကဲဟုတ်ပြီဒါဆိုရင် resource book လည်းကဲpage number 2ပေါ့เนาะအဲ့ page number 2မှာဆိုတော့ကြည့်လိုက်လို့ရှိရင်ဘာစပေးထားလဲဆိုတော့ page number 2မှာresource for question 1ဆိုတော့မင်းတို့မေးခွန်းနံပါတ်1အတွက်အချက်လက်တွေပေးထားပါဗျ။အဲ့ဒီအချက်လက်တွေဒီမေးခွန်းနံပါတ်1ရဲ့ A နဲ့ B ကိုပဲဖြေရမှာ။မေးခွန်းနံပါတ်1မှာ A B C D E ရှိရဆိုပါစို့။ဒါဆိုမေးခွန်းနံပါတ် A နဲ့ B အတွက်ကဒီ data ပဲလိုတယ်။ကျန်တဲ့ C တို့ D တို့ E တို့ဒီ data မလိုဘူးလို့အဓိပ္ပာယ်သက်ရောက်လိုက်။အကြောင်းမလို့မင်းတို့ကanswer book ထဲကမေခွန်းနံပါတ် A နဲ့ B ကိုဖြည့်တိုင်းဖြည့်တိုင်းဒီ data ကိုကြည့်ပြီးဖြည့်ရမှာဥပမာဆိုပါဆိုသူ answer book ကိုဆိုကြည့်မယ် answer book ရဲ့ question number 1မှာကြည့်လိုက်လို့ရှိရင်သူဒီလိုပေးထားတယ်ဟုတ်နော် answer all question write your answer in the space provide မေခွန်းအလုံးဖြည့်ပါဖြည့်ဖို့အတွက်နေရာအကျယ်ဝန်းလဲသူတခါတယ်ဖန်တီးပေးထားပါတယ်တဲ့ some question must be answered answer what the cross in the box တချို့သောအဖြေတွေကဒီလို box တွေထဲမှာ cross ပြတာလေးရှိတယ်တဲ့အဲ့ဒါ multiple choice ပေါ့နော်
If you change your mind about an answer, okay, mean piga ga, tau no, say beyond the cha, the chama to cool, beyond pigeon solution, or a board line through the box. So the other chicken, they are lining pila part, arasu, mean pi, arapi dam, open a pita, look at the other, piroma, go to net, pi man, she met, bauma, wabi, or a bam mark your new answer, body cross, no? Tabby multiple try question to it. You're a Rosal Tinamare, Tikisali, Totavare, the multiple try question to it. Can help each other may want a better do about your. You will need to use the data on page 2. Ah, so the Rosal booklet car, page number 2 are D data lure, D data jibar, no? Araka, a cool, may go number, Rosal booklet to answer part A and B. May go number in every pure, the Rosal booklet page number 2 jibar. Oh, no? The number ticket A. Prepare journey entry to correct each error. A mark to cool genzy at a journey to impia paper. Narrated are not record narration is here. Below rule. Number, you want to make ticket A. Journey mirrory. Now the journey of people to lay not to a semapomita. No, journey people to lay a youth must be beat hard. I to beat hard, sweat hard, journey pulls any magua. PB home. No. Bama di jana bunga yu tuwa suwe ziyam lukaw tu kare pita aite maro rime phipi yu ma. Na, ta samwa mego ma alu lara. Na, alu lara. Pe mego namba B. Mego namba B ya babi ole prepare the saucepan kong. Saucepan kong suwa kaine ngama po. Saucepan kong tu karo du spi li pita re ba kong suwa bim chao. Hara di spi ma minuwa saucepan kong bunga suwa me. Hara leya pa tebe sa kre sa di mao ba me. Na, alu bunga suwa suwa bia. I speak. Kalau tu beda aspek ada, saya suspend akaun mati amit di sana. Kau di mana? Pulang mana boh? Dulu mana lo? No, pulang na pulang mana? Dulu rezam masih. Rezam lo tu beda aspek ni, serba tanah, megu piya mana? Beda aspek, telau beda. Kau ada mana lagi dua pilihan solusi? No, kau piya, mana yang dulu piya? Tu beda aspek ni, kalau no, mana megu ni? Kau betul, kau ti tu piya. Rezam lo serba pilihan kau mati tapi, mana ni baru sih noda aspek melang masuk ni, arah itu tapi. Kerana mereka nama ini bicara, aku mereka nama ini information. So dalam resolve bolehkah di petar eh di resolve for question one part ini bicara cakup cipio, hari so jawab answer boleh matu abio ini pilihan. Jangan zero, mereka nama zero, zero, zero jadi resolve boleh melulu, no? Baru resolve mereka nama C D E F D, so C D E D jadi mati berapa question petua abio. Shiga rasu gu tu abi rasu tidar tu aji dia melulu abu. Elok mikro nampak ke? Tiga sudu bang maka sakum ada pita barai. Abi no? Elok dia pita le mikro cime pin di baka ansa potama tu abi lo serba pibia mepo. Alu bukan esok tu abi mah. No? Dah question number 100. Question number 2, 3, 4, 5 le apa bukan esok tu abi. Dah sudah rasu bukla usah piti le aji dia mepo. Elok rasu bukla dah question number 100 tu ansa potaya. Mereka nama ABU kita kah di di dalam GPR. Abi no, kita soal resolve bagai question nama dua tu bapa kita le soal ni. Resolve bagai question dua tu ABC. Oh dia jero. Ansar buat dia. Mereka nama A ni B ni C ni pihu dari di dalam tu mami. Nada kah resolve bagai question three part ABCD je. Oh question nama three tu. Mereka nama ABCD tu di di dalam tu mami. Abi no resolve bagai question four. Mereka nama four pihu dua di, ala, teacher dia, mereka nama four ya binar dia pihu sih, teacher lagu kugam, binar dia macam apa, A jam lalu bo, awalnya ada dia tahu tuan, kalau binar dia jam di dia tahu sih biar piham eh, pihin question number five jero, dia dah mesti buat, they have no resolve for question five, dia dah mesti buat, kalau pusing apa barang mungkin, ay mereka number five tu ka, seru di baca answer buat mana tu apa ni mah. Mereka nama five tu answer buat mana apa ni mah? Kalau mah, mereka nama five A, atau no A Martin ni C Martin bercua D Martin bercua E D dah pita di mana pia me F, atau no G di mana pita le, dah. Eh, mereka nama five D serba, sehingga resolve buku lembu D answer buku tema apa? Mepi mepi di kalau tema yo tua pia me. Dalam lo serba Mereka nombor five itu eh, share resolve booklet mah, tuah there is no resolve for question five lupa cara. Arah, di dalam sibu, question number five itu, dalamnya
answer ပထမ question number 5 အတွက်အမျိုးအပြောတစ်ခါ တံပိန် ထားမှာဒီမှာဒေတာကြီးမပြီးတော့တာ အဲ့ဒါဆိုတော့အကျဉ်းအကျဉ်းဆိုရနေမှာ အခုလို result booklet မှာလူမျိုးဖြောင်းကြီးပါဆက်မလား အဲ့ဆက်မနာဖြောင်းကြီးမှာ မင်းတို့ကအကျဉ်းတွေ့လို့ရပြောတာ blank paper ဒီ question number 5 တော့လည်းဖြောင်းကြီးဖြစ်နေတယ်เนาะ နောက်တစ်ခါနောက် page တစ်ခုကြာလဲ blank paper ဆိုပြီးတော့နောက်တွေ့ပါသေးတယ် ဟုတ်နော် blank paper နှစ်ရွက်တောင်ပါတယ် ဒီမေးခွန်းမှာ ဟုတ်လားဒီ result booklet မှာ အဲ့တော့ဒီလို blank paper ကြီး လွတ်ကြီးမှာမင်းတို့စိုက်တက်လောက်ဟုတ်ဘူးเนาะအကျန်းရေးအတွက်ပေါင်းနှုတ်မြောက်ဆပြီးတော့မှစိတ်ကြက်အဲ့အဖြေရပြီဆိုတော့မှအစာပေါ်ထဲမှာသွားပြီးရေးအဲ့လိုခိုင်တာဘာမှစာမောကန်းထဲမှာအကျန်းတစ်ခုစာပြီးပေါင်းသွားတောင်းစီရမလို့ပေါ့နော်စာမောကန်းထဲမှာစာရွက်တောင်းလို့ရတယ်အဲ့ဒါကမင်းတို့သွားအန်စာဖို့မှာဟလာကိုကမှားပြီးရေးမိရတွက်မိရနေရာမလောက်တော့ဆိုလို့ရှိရင်စာမောကန်းဆောင်တဲ့ invigilator ဒီကနေပြီးတော့စာရွက်အပူတောင်းဝင်ရှိတယ်အဲ့စာရွက်အပူဒီအကျန်းတစ်ခုမဟုတ်ဘူးเนาะမင်းတို့အဖြေမှန်ကိုပြန်ပြန်ရေးဖို့အတွက်ဟလာဆိုဘက်ကစာရွက်မလောက်တော့တဲ့အဖြေလို့ပဲဆိုတတ်မှတ်တယ်အကျန်းဆိုရင်အခုရဆုပ်ဘုတ်ကမှာမင်းတို့အကျန်းတွေ့ရပြီအဲ့တော့ဒီချာနားလေးပို့လို့ရပါဘူးเนาะဒါဆရာကိုចောင်းသားတွေသိချာပြောလိုက်ပါချိုးចောင်းသားတွေဒီပြင်ចောင်းသားចောင်းသားတွေဆိုရှင်ဆရာ
မှမြန်မာမဟုတ်ဘူးအဲ့ဒါကိုခွဲခြားသိဖို့လိုပါတယ်ဟုတ်ပြီကဲဒါဆိုရင်ဆိုတော့ Russell Booklet เนาะထဲကဆိုတော့ခုဟလာဘေကွန်နံပါတ်1ဆိုတာဟာလို့ဆိုကြည့်ရအောင်เนาะအဲ့တော့ဘေကွန်နံပါတ်1ကဘာခိုင်းထားတာတော့ data ကဆိုတော့ July 2018မှာတဲ့A ga travel and desktop bill travel and mini the difference of 32164 was debit to suspend account ne suspend account ne go travel and mini de ma 3000 jor no a debit balance pon ni ba de lu tu pyo tha de pi lo ma she ya define the following era aba ma to twi de so yi 134 so yi ma le che pi tha de ai ma le che go chi me travel and different ne tu pi tha de daw tu khain ne so to wa khain na ga jar ne ne suspend account so khain ne so di le che go so jar na twi pi ya ma bo no အဲ့တော့ဂျန်နဲ့တွေ့ရမယ်ဆိုတော့ဂျန်နဲ့ပတ်သက်ပြီးတော့ notes တွေကိုတေချာပြန်ဖတ်ဖို့လိုတယ်နော်တေချာပြန်ဖတ်ဖို့လိုရဲဆိုတော့မင်းတို့ဒီ August တလအလုံးအချိန်ရတယ်တလအလုံးအချိန်ရအဲ့တော့မေကွန်းတစ်ခုကိုတွက်တိုင်းတွက်တိုင်းဥပမာအခုမေကွန်းစပြီးကံပြီဆိုဒီမေကွန်းဒီဂျန်နဲ့ကံဆိုအဲ့ဂျန်နဲ့ပတ်သက်ပြီးတော့ notes တွေ understanding ဟုတ်လို့ခေါ်ရရေးစာတွေဟုတ်နော်အပင် formula တွေကိုအသေးစိတ်ပြန်လေ့လာကြည့်ပြီးပုံစံကင်ပါဟုတ်နော်အဲ့ဒါဒီ ready service one မှာဒီအားလုံးအကျုံးဝင်သွားအောင်တော့ပေါ့နော်တော့ဂျန်နယ်ပတ်သက်ပြီးတော့ notes တွေပါကြည့်ဖို့လိုတယ်ဂျာနယ်မှာဆိုတော့ဂျာနယ်ကိုစပြီးတက်လိုက်ပြီဆိုတော့မှာဂျာနယ်ဒီစင်းမဟုတ်ဘူးစင်းနေတဲ့ကို debit credit လို့သွားရဲဆိုတာကိုဟုတ်နော်ညွှန်ကြားပေးထားတယ်မှတ်တမ်းမှတ်ရာယူတို့ကဂျာနယ်လို့ခေါ်တာနော်စင်းနေ debit credit rotate ဖြစ်တာ non rotate ဖြစ်နေတာတွေနော် debit credit non rotate နော်အဲမထက်မိတာတွေအဲ့ဒါကိုဂျာနယ်သွင်းပြနေနောက်က typically use of the channel typically use of channel ဆိုတော့ဂျာနယ်ကိုပဲနောက်မှသုံးသေးလေးဆိုပြီးတော့ဆိုတော့ dashboard ထဲမှာဂျာနယ်ကမ်းမှာရှိပါတယ်။ဂျာနယ်ဒီပါချက်စီရော non current account credit တို့เนาะ better written off တို့ဟဲ့လား။ opening balance brought forward ဆက်တဲ့ဖြစ်ဟုတ်နော် typical ဆိုဂျာနယ်စီပေးထားပါတယ်။အဲ့ဒါလည်းချက်ထားဖို့လိုပါတယ်။အဲ့ဒါ understand နေနေမေးပါတယ်။ဟုတ်နော် typical ဆိုဂျာနယ်တွေကအနည်းဆုံး2ချက်လောက်3ချက်လောက်ရေးပြပေးပါဆိုလို့ရှိရင် idea ချက်ကိုမင်းတို့ရေးပြရတယ်။တခါ multiple choice မှာလည်း non current set တွေကိုကျွေးဝယ်တယ်ကျွေးရောက်နေဆိုရင်အော်နော်ဆိုရင် ABC ပေးထားတယ်ဂျာနယ်တို့ petty cash flow တို့ series တို့အဲ့ဒါမှမှတ်နေရရေးပါဆိုရင်ဘာဂျာနယ်ကိုရွေးပေးရမှာပေါ့နော်အဲ့လိုမျိုးလို့ဆိုတော့လားဒါကြောင့်မလို့ဂျာနယ်ကန်ကိုလေ့လာတဲ့အခါမှာ typically use တဲ့ဂျာနယ်ဆိုရယ်ဂျာနယ်ပေါ်မှာသုံးသေးလဲဆိုရယ်ချက်တွေကိုအလွတ်ချက်ထားပြီးပါသိလို့မများပါဘူးပြီးရင်နောက်တစ်ခုအမပြင်ဂျာနယ်အကြောင်းဆိုလို့ပြန်မှာ traveler ticket တဲ့အမမတိခဲ့တဲ့အမ traveler မတိခဲ့တဲ့အမ6မျိုးရှိတယ် ticket တဲ့အမကနမူနာအဖြစ်မျိုး3မျိုးပဲရေးပေးထားပါတယ် traveler ticket တဲ့အမမတိခဲ့တဲ့အမ6မျိုးဆိုသူကောင်းစင်တဲ့သူဆိုလို့ချက်ထားမယ်အဲ့တော့ omission principal commission စသဖြင့်ပါလေticket တဲ့အမတွေမှာဆိုလို့ရှိရင် one side over guest or under guest တို့ one side omission ဆို wrong side transition တွေเนาะဒါလေးဆိုပြထားတယ်အဲ့တော့ဒီဟာနဲ့ပတ်သက်စာဘလို့မေးကြလဲဆိုရင်သူကတော့ define လုပ်ခိုင်းမှာမဟုတ်ဘူးမိကောမှာဂျာနဲ့ပတ်သက်လို့ရှိရင်travelant ကိုဟလာမထိခက်စီတဲ့အမ3မျိုးလောက်ရေးပြပြပါ state that ဆိုစီလုံးနဲ့သူကခိုင်းတတ်တယ်အဲ့ဒါဆိုရင်เนาะ error commission error omission principle ဒါလေးရေးပြဦးမယ်တစ်ခါတည်းကမှာအခုလိုပုံစံကြီးပေါ့เนาะဒီလိုလေးချက်ပြတယ်အဲ့လေးချက်ထဲမှာအဲ့တော့ traveler မတိခဲ့တဲ့အမှား၂ချက်ကိုရေးပြပြပါဆိုတော့စောစော6မျိုးတည်းကကိုထင်ရရေးလို့မရတော့ဒီထဲမှာ traveler မတိခဲ့စေအမှား၂ချက်ပါလေအဲ့၂ချက်ကိုနံပါတ်တက်ပေးရမယ်အဲ့ဒါမျိုးလည်းခိုင်းတာရှိတယ်ဟုတ်ပြီနော်ကဲဒါကတော့ဂ
जाने पता भी हो रालिती बोलो बारे नर्चे का सस्पेंड अकाउंट जा सस्पेंड अकाउंट सुरा का मेरे स्वयं यार मैं हो पुना ट्रैवल है अरा ठीक है तो अभी ट्रैवल है मकान न्यू सोविशन यही आप ये सब सस्पेंड अकाउंट ये साथ हो भी हो नेचो भी यार पड़े तादो सस्पेंड अकाउंट पाला है तो सस्पेंड अकाउंट दिवे ची मास व्यार है सो ट्रैवल है मकान न्यू ची मास सस्पेंड अकाउंट मास व्यार है भेजे नहीं सो था माले सो हमारे उपयान शालो यार है ठीक है सस्पेंड अकाउंट को यही आप ये सब अपने ठाम लोए तब सस्पेंड अकाउंट दी डेबिट बना क्रेडिट बना लो मिलो शे तो दी ट्राई बना मकान ये बने नेरे बेमा पौरा फिर डेट रह जाओ नेरे बे लापौरे अमाउंट डम हुआ जी बियो सस्पेंड अकाउंट ठे आप रह जाओ ट्राई बना नेरा क्रेडिट मार नेरो क्रेडिट मार लापौरे क्रेडिट बना डेगा नेरो डे मार लापौरे डेबिट बना तो जाओ सस्पेंड अकाउंट दी डेबिट बना ने फिर ने क्रेडिट बना ने फिर ने रो डाटी ठामे हॉबी डासे सस्पेंड अकाउंट वास वे खाई में कुल हुआ ओरिजिनल डिफरेंट बीडी तो उन्हें दिखाओ नहीं सुबह डेबिट बैलेंस हुई सस्पेंड अकाउंट में मूला ओरिजिनल डिफरेंट ट्रैवल मकान ये अमाउंट पे था रे सो ये डी हमारी शापी लो और ना नासों पे लें सस्पेंड अकाउंट क्लियर आप चाहते हो हमें ऊपर भी नी दो हमें पे दो हमें कैसे ट्रैवल ठीक है डे ना ट्रैवल मकान ये वो और ना सस्पेंड अकाउंट हम लोग यार है अरे मकान ये अमाउंट ब्लॉक सो बहुत सारा पी में था सो ये ना डी हमारे मेनू आशा सस्पेंड अकाउंट है थे पी सस्पेंड अकाउंट पे लो लाभ रे पी दी अला ओपन ही बैलेंस बी ओरिजिनल डिफरेंट बी डी लो टैप ये क्लोजिंग सुरा सस्पेंड अकाउंट में शिव अब ना हमारे पी आशा भी ये सस्पेंड अकाउंट ये लोग क्लियर पे तो हमें पे तो हमें डाउट दी था हमें अब ना क्या भी दासे इस रोकू दिमाग भी शायद हमारे को यो सब यो लीला जी आओ ना अरे जाने पता भी और सियाकू बुराई अच्छे क्लियरी को नोट टीम आप यहाँ पर यहाँ लीला था में सुविधा सामुआ पी बोल रहे जाने पता भी लगा भी लो इस रूप लो यार बारे रखो बगार बढ़िया था भी रो पापा मापा लीला को लुवा भी ना और हम हमारी कुगा इंस्टेंट ऑर्डर स्टैंडिंग ऑर्डर सुरा सुरा बैंक रिकॉन्ट्रेशन स्टेम में मतलब ने लोगों ने बिजी आशीन में आगे बैंक आठों बिल आए पालो टेबल यार भाभी हमारे सुरा इंश्योर हमारे गंजी बात या चार साली हैड बीन एंडर इन द कैश फॉर करेंटली ना कैश फॉर मटे टाइम में ने नो अदर एंट्री कर पी में नॉट जी ना मटे आदि सुरा इंश्योर अकाउंट मटे आदि ना फिर तो ना हमारे गंजी बिल डे सो कैश फॉर मा क्रेडिट इंश्योर अकाउंट मा डेबिट लो दो मा कैश फॉर मा क्रेडिट साइड पे आठा भी इंश्योर अकाउंट मा मटे आदि हु दैट्स वन साइड मशीन सस्पेंड अकाउंट मा में ट्रैवल एंट्री के दो कै डाउट तो अपन जाओ सुरो सुरो इंश्योरेंस अकाउंट में डेबिट साइड पे आमे सस्पेंड अकाउंट में क्रेडिट साइड पे आमा पो नाउ टू आ रेंट इनकम मायंग का यांग वे अरा वो रेंट एक्सपेंडिचर अकाउंट डेबिट साइड तो पे रे सी नी ने तो पे डा वेन वे यू सी पे डा ली ओ दा सो इन बेडी ले मा ता वे वेन वे सो रा क्रेडिट साइड ठे आमा रेंट एक्सपेंडिचर सी सो डेबिट साइड ठे लाइट दे ताउ ना दा रॉन्ग साइड फिट तावी सस्पेंड अकाउंट ठोंग बिया मे ने सा फिट तावी कै तो अपन जाओ सुरो ရင်ဆုံးစီးရင်းနဲ့ဖြောက်ကြဆိုဆိုတော့ rented expense မှာ debit side ထက်တာအမောင်ယူ rented expense မှာ credit side ပြန်ပြဟုတ်ဘူးနော် rented expense မှာ credit ဆိုရင် suspend account မှာ debit ပြန်ပြပါတယ်အဲ့ဒါ rented expenditure account ကြီးကဖြစ်လိုက်တာပါတကယ်ပြရမယ် rented income account မှာ credit side ထပ်ပြပါတယ် suspend account မှာ debit side ပြန်ပြပါတယ်ဒါမှမဟုတ်သူ့ကိုဒီကုန်းချုပ်လိုက်လို့ရှိရင် suspend account မှာ debit နှစ်ဆ rented income မှာ credit rented expenditure မှာ credit ဒီလိုသားနော်Now the balance on the motorbike account. Motorcar account ရဲ့ legend 7400 တော့ပါဆို motorbike ဆိုတာသူ့ရဲ့ balance debit balance လေ။အဲ့ဒါ cap insurance the travel တော့ပြရတဲ့ခါမှာကျတော့တဲ့ motorbike ဆိုတော့ debit မှာပေါ့နော်။ဘယ်လောက်ပြလဲဆိုတော့483နဲပြထားတယ်ရော့ပြထားတယ်။အဲ့ဒါကျတော့ travel မှာ margin ကိုခေါ်ပါတယ် suspend account ထောင်ရပါမယ်။အဲ့တော့ suspend account ထောင်ပြီးတော့ travel မှာမှားရတယ်ဘယ်လိုပြရမလဲဆိုတော့ motorbike ဆိုတော့ debit balance debit မှာဟုတ်နော်။7000ကျော်ထည့်ရမှာ4000ကျော်ပဲသွားထည့်တယ်ဆိုတော့နည်းနေပြီ။အဲ့တော့motorbike မှာ debit ပြန်ထည့်ပေးတယ် suspend account မှာ credit side ပြပေးရပါတယ်နောက်တစ်ခုက the purchase of machinery and credit machinery ဝယ်လိုက်တဲ့ကျွေး1200ပါ from whose your had been enter on the debit side of a whose account as 1 to 300 who account လဲသွားထည့်တယ် debit သွားထည့်တယ်เนาะ1300ဟုတ်နော်အဲ့တော့ machinery ဝယ်လိုက်တယ်ဆိုရင်တကယ်တော့မှာ machinery account မှာ debit who account မှာ credit side 1300ပြန်มาဘူး who account မှာ debit ဆို wrong side ပြသွားပြီเนาะထည့်တာ amount လေးမှားတယ်ပဲလဲမှာတယ်အန်ပြီးတော့ credit to the machinery account machinery account မှာကျတော့ credit side သွားထည့်တယ် debit ထည့်ရမှာ account နှစ်ခုကမှန်တယ်ဟုတ်နဲ့ machinery သွားထည့်တာကြပြောင်းမယ့်အရေးဖြစ်နေတယ်ငွေပန်တာလည်းမတူဘူး machinery မှာ debit ထည့်ရမှာ credit သွားထည့်တယ်ဟုတ်ကောင်မှာဟုတ်နော် credit side ထည့်ရမှာကို debit side သွားပြလိုက်တယ်ကဏ္ဍမောင်းနေလည်းမတူဘူးဟုတ်နော်အဲ့ဒါကျတော့ဒီကောင်ဘယ်လိုဖြစ်မလဲလို့ဖြစ်မလဲဆိုတော့ဇရုပ်စောစော
Hukama debit go, hukama credit side bin piala, yin zong tin nito ma bana. I'm out answer right yin piala. Hobby Narka missionary account ma. Tidonia ga, credit side bin ye, tidonia debit side bin ya. Chalida. Dazu in blue pito amna. Missionary gama debit tidonia. Hukama credit side tin nito ya. Tapchalai dava si di. Narjin bian teme. Man, missionary gama debit tidonia. Hukama credit. The Domnia, a man be a trader. Doesn't serve a machine gama. Debiga, Nasa Pedavi, the Domnia, bound the do, Naya, not down, chow town, Lea. Who gama? Oh, no, who gama, Christ, I jarro. Didn't need Domia, the Domnia, so not down Maramaya Pedavi. A young machine gama, Debi Nichal Lea, who gama, Christ, Ningangaya, Matu, the Venecre. Doesn't Lure Guya di. Suspended comma, credit, a little bit of yammer, eh? Get out, do a pilly, sir, chetileon, sir. Do a pilly, chetileon, sir. Sir, do a masking, which shall chetia. Masking, emma, no? Do a piga, di my baby tavare. Semapoo, no? A walk, one mark for correct figure with liver acid indicate, no? Ara, figure net, liver, money, swing in it. The massy be the bar. Day account debit credit that you got ready me sweat peter is an able and item at what he later body. Taliba July 2018 insurance gamma debit suspended gamma credit to massy be over. Tomorrow to our debit a crackle debit eater not Maria Subi Biamaba Dara Zero Namuna symbol if you're down to do it to give it away. Pin suspended gamma debit lead on Goya Randa expenditure gamma credit Natalia Nazan Randa in gang gamma credit. ထောက်လျာ50ရတော့တမတ်စီပြထားပါတယ်မရောဘိုင်ဂျာကောင်မှာဒက်ဗစ်3600နဲ့ဆပ်စပန်ကောင်မှာခရစ်ဆိုင်3600ဟော်ဘီမစ်ရှင်နရီကောင်မှာဒက်ဗစ်2600ဟူကောင်မှာခရစ်ဆိုင်2900နဲ့ဂျန်နဂူရဒီဆပ်စပန်ကောင်ခရစ်ဆိုင်900အဲ့တော့ဒါမှတ်ဒီမဘီစီမြတ်တစ်ခါတယ်ကြပြပြထားပါတယ်တခုမှတမတ်တမတ်ဒီပြသွားတယ်ပေါ့နော်အားလုံးမောင်းစင်မှာဖို့ပါကြပြင်းဆပ်စပန်ကောင်ထောင်းပါဆပ်စပန်ကောင်ထောင်းမ
date အကြောင်းအရာမှန်းနဲ့ဆိုလို့ရှိရင်တော့ဓမ္မစီပေးလိုက်ပါရယ်နော်အဲ suspend account မှာသူကြတော့မူလ suspend account ဆွဲမထားအောင်နော် space ပဲပေးထားတာအဲ့ပုံမှာသူက account ဆွဲမယ်ကလမ်းမယ်ဆွဲလိုက်ကပိုင်း debit side မှာ date date မှာ credit side မှာလည်း date date မှာအဲ့တော့ debit side မှာ31 July balance BD သူပေးထား original different 3.16လေးဥစားတက်လိုက်တယ်ပြီး suspend account debit side ထဲ2453ည run expenditure နဲ့ run the income suspend account မှာ credit side ထဲဒီမှာလည်း credit side လာပြတယ် insurance 164เนาะနောက် motorbike က3600 machinery က900ဟုတ်လားတမတ်စီပေးထားတယ်ဒီမှာတော့ insurance တမတ်နံပါတ်3မတ်4မတ်ဟုတ်နော်4မတ်ဆိုတော့ဒီပေးထားတဲ့ DDD အကြောင်းအရာတွေမှတ်နေဆိုရင်တမတ်ထပ်ပေါင်းရင်5မတ်ဖြစ်သွားမှာပါ data ကတော့ question number 1အတွက်suspend account data ပါနောက်ထပ်ဇာတ်ရုပ်ဟုတ်ပြီနော်သူပေးထား multiple choice တွေကိုကြည့်အောင်ဆို answer book ထဲမှာပါနော် answer book ထဲမှာဇာတ်ရုပ် question number 1နဲ့ပတ်သက်ပြီးတော့သူပေးထားတဲ့ data လေးတွေအချက်လက်ဒီမှာစောစောဆရုပ် journal ဖြည့်လိုက်တာကိုပြပြီးသွားပါပြီဟုတ်ပြီနော်ပြီးရင်သူကမှ suspend account ထောင်တာကိုလည်းဇာတ်ရုပ်ပြပြီးသွားပါပြီအဲ့ဒါပြီး multiple choice တွေလာအောင် multiple choice ကတော့ဇာတ်ရုပ် data ကိုကိုးကားစရာမလိုတော့ပါဘူးတစ်ခါထဲမှာတန်းဖြည့်ပါပဲ identify where the statement of financial position rendered income owing is shown rendered income owing ဆိုတာက accrued income ကိုပြောတာပါပဲ owing ဆိုတာ accrued နဲ့ due ပဲမှန်ကရောင်းဝယ်စင်းကိုမြင့်ကျုပ်စင်းဆိုတဲ့အခါမှာဘယ်ကောင်းစီအောင်ပြရမလို့ current assets ဟုတ်နော်ပြထားတယ် non current asset non current liability non current current liability non current liability ပြထားတယ်အဲ့တော့ဒီမှာ rendered income accrued income ကိုပြောတယ် accrued income ကရှင်းဝင်ဆိုတော့ current asset ကိုပြမှာပေါ့ဒါက current asset မှာဒီလိုချက်ချက်ကလေးဆိုသွားပြီးတော့ချက်ပြလိုက်ပါဒါပြီးသွားပြီပြီးတော့နံပါတ်2 state 2 cost of depreciation depreciation ရွာခြင်းအကြောင်းရင်းဆိုတော့ absolution လို့ပစင်းတော့တိုင်းတယ်နော်ဒါပြရည်ဆိုလို့ဖြည့်ပေးရပါတယ်အဲ date နဲ့ဒီမှာရေးပေးဖို့တခါ speed ပေးထားရနော် speed မှာတော့တန်းဖြည့်ပြအောင်ပါပြီးနံပါတ်3က identify which cost is classified as capital expenditure capital expenditure ကုန်ကြမ်းစိတ်ဘယ် capital ဘယ်ဟာဒီတဲ့ capital expenditure ဖြစ်တယ်လဲဆိုတော့ delivery ရော machine သိပ်ဝင်လိုက်တာ machine ဝင်လိုက်တာပေါ့နော်အဲ့ဒါဒီ capital expenditure ပါ
Kedah ga question number 1 pi daw ba bi. Kedah so yin question number 2 twa saro resource booklet ko chi ya. Da question number 2 ma ba me tha de le. Question number 2 ma tu pi thara ga meko number A B C o phi bo twa phi ba de. Manufacturer provide the following information for the year and 13 number 2018 so bi ya manufacturing account na pat the bi data pi tha ba de. She ga December 2022 open ni. Naw ga 13 number transit stock closing ma opening closing ni tu pe thar inventory commission let cha ba no di inventory di she ko la opening inventory ba no opening inventory raw material opening work in progress opening finished good closing raw material closing work in progress closing finished good hobby a lo di manufacturing so di account ni a long di manufacturing account lo twa me so yin raw material work in progress opening clothing ni ya manufacturing account ni thap pye finished good ja la ba le thap ma so yin trading ni ko twa thae ya ba now other receiver other paper အဲ့တော့ accrued prepaid accrued expense prepaid expense accrued income တို့ advance income တို့ မလာတော့ဘဲနဲ့ other receiver other paper ဆို ခေါင်းစဉ်အမှာ ရေးပေးထားရင် အဲ့ဒါ accrued လား prepaid လား ခွဲခြားတတ်ဖို့လိုပါပြီ other receiver ဆိုတာက ခြားရစံများ ခေါင်းစဉ်အမှာ general expense ဆိုတာ accrued ဖြစ်မလား prepaid ဖြစ်မလား ဆိုရင်တော့ prepaid general expense ပြောတာပါ ကြိုတင် pay treasury ကြိုတင် ပြီးတော့ ပြန်ရစီရလေ other receiver ခေါင်းစဉ်မှာလာတာပေါ့ opening closing ပေးထားတယ် အဲ့တော့ဒီမှာ သဘောပေါက်မှာက single entry principle ဖြစ်သွားပြီ ဒီ expand က open closing ပေးထားလို့ရှိရင် ဒီထဲမှာ general expand pay ပါခဲ့သလား အမှန်ပါ တယ် ဒါဒီထဲမှာ ပြည်တယ် အဲ့ဒါဆိုရင်တော့ ဒီထဲမှာ ပြည်တဲ့ general expand pay ဒီ ဒီနှစ်စာ မဟုတ်တော့ဘူး အရင်ကကြိုပေးထားတဲ့ဟာတွေ 695 ပါနေပြီ နောက်နှစ်အတွက် ကြိုပြီးတော့ ဟာလာ ပေးထားတာ 305 တွေ ပါနေပြီ အဲ့ဒါတို့ account လို့ လုပ်ပြီးတော့ ရှင်းပြရအောင်မယ် အဲ့တော့မှ တနှစ်စာ ထွက်လာမယ် ဆိုတော့သဘောပေါက်ပါမယ် other paper ခြားပေးစင်မှာ run တယ် run ဆိုတာ expand တယ် other paper ခေါင်းစဉ်မှာ ရှိတယ် ဈေးနည်းဆိုတာဒီ crisp ပြောတာက pn ရှိ ngayenga crew run ပေါ့เนาะ crew run နေဆိုတော့ opening closing ပေးထားတယ် ဒါဆိုဒီမှာ run expenditure ပေးထားပါတယ် 365 ဒါဒီနှစ်မှာ ပေးလိုက်တာ ဟုတ်เนาะ အဲ့ထဲရမှာ ကျတော့ pn ရှိ ရာ ဟုတ်เนาะ pn closing ကျွေးကြံတာ အဲ့ဒါတွေ အပေါင်း လို့ လုပ်ပြီးတော့မှ ရတဲ့ တနစ်စာလေးကိုပဲ ဆိုတော့ ရှုံးမျက်စင်လို့ တက်ပြမှာပေါ့ ကဲ ဒါက opening closing တွေ့ ဆိုရင် single entry theory နဲ့မြင်ရမယ် ဆိုတော့ ပြန်ပြန် ပြင်ညာပါ pn carry award ကောင်းဝတ်တဲ့က carry award ကုန်ရောင်းပို့ကအဲ့တော့ carriage in work carriage မှာ ပတ်သက် manufacturing မှာ တူကြချက်က carriage in work ဆိုတာက ကုန်ဝယ်တယ်က ဟုတ်ပါနော် ဝယ်ထားတဲ့ ကုန်တွေ ကုန်ဝယ်တယ်ကပါ ကုန်ဝယ်တယ်ကဆိုတဲ့ နေရာမှာ ဆိုတော့ ကုန်ချမ်းဝယ်ထားလား ကုန်ကြောဝယ်ထားလား ဒါလည်း သတိထားရမယ် အဲ့တော့ သူ့ရဲ့နောက်မှာ finish good တော့မသိဘူး ဘာမှမပြောဘူး carriage in work လို့ပဲ သူတုံးထားတယ် ဟုတ်နော် ဒါဆိုဆိုတော့ ဥစ္စာမှာ ကျက်လို့ရှိရင် ဒီမှာ purchase raw material ပါနေ ဒါဆို ကုန်ချမ်းဝယ်တယ်ကပဲ ဖြစ်လိမ့်မယ် အဲ့တော့ ဒါ understood သိရမယ်နော် carrying work ရေးထားတယ် ဒါဆိုရင် ပုံစံအစုံအဖတ်ပြီးတော့ကုန်ချမ်းဝယ်ကုန်ချမ်းဝယ်တဲ့ကကုန်ကြောဝယ်ကုန်ကြောဝယ်တဲ့ကအကဲကုန်ချမ်းကုန်ကြောဝယ်ထားဆိုလို့ရှိရင်ဒီ character ကနောက်မှာသူတိကျကျရေးပေးထားတယ်ကဲတဲ့ရောရောမတီးတဲ့ကဲရောဖိနစ်ကိုလိုရေးတယ်အခုလိုဘာမှရေးမထားရင်ကုန်ချမ်းဝယ်ထားရင်ဒါဒီ character from raw material ဖြစ်သွားပြီးတော့ဒါမှမဟုတ်ဖြစ်ချင်းနဲ့တော့ပါမယ်ကဲရောအဝါကြကုန်ရောင်းဖို့ကအစင်ဆက်သူဒီ profit and loss account debit side မှာဈေးနေပဲပြရပါတယ် depreciation charge depreciation ဈေးဒါ factory machinery ပတ်သက်တာဆိုတော့ တနစ်စာ depreciation ဒါဒီဘယ်ထက်မလဲဆိုတော့ profit and loss လို့ခေါ်တဲ့အချုပ်မျက်စင်နဲ့တာမပေါ့ general expense pay ဟိုဘွာ accrued prepaid နဲ့ညှိရမှာ purchase raw material manufacturing rental expenditure accrued prepaid နဲ့ညှိရမယ် ပြီးတော့မှ income statement နဲ့တာမပေါ့ နောက်တစ်ခု return in was say return trading return was purchase return trading revenue trading royalty ခိုင်ခြေ เนาะ သိကြတော့ direct labor wages data wages ဆိုနေမှာ direct wages indirect wages ဘာမှခွဲပြောမထားဘူးเนาะ အဲ့ဒါဆိုရင်ဆိုတော့ data ပြရပါမယ် wages တို့လုံးနဲ့ပြောနေတာ direct wages ကိုပြောတာပါ ဒီမှာ ဈေးတင်နေပတ်သက်ပြီးတော့ expense တွေကိုတဲ့ sale 85 administration 25 general expense နဲ့တိုင်းခွဲမယ် wages ကျတော့ 80-20 ခွဲမယ်ဆိုတော့ sale ကို 80 administration 20 ဆိုတော့အခုဒီမှာပြထား wages ဒီ direct wages လို့မှတ်ပါဆိုရင် အဲ့ဒါဒီ factory ထဲသွားတာ 80 ရာခိုင်နှုန်းဖြစ်သွားပြီ အဲ 80 ရာခိုင်နှုန်းကိုမှ factory wages ကို ထပ်ပြီး 80 လို့ direct လိပါတယ်ထက်မယ် prime cost အုပ်စုတယ်ပေါ့ general temperature ဆိုတော့ over အုပ်စုတယ်ကို ခွဲတက်ပြီးမှဆိုတော့ အခုဒီမှာ wages ဒီ cloud နဲ့ ပြောရင် direct wages လို့မှတ်ပါဆိုတော့ ခွန်နှစ် တရာဒီ 80% လို့ထည့်ပေးရတာ အဲ့ဒါအောင်မှာ 80 က direct labor 30 က overhead direct labor ဆိုတော့ prime cost 10% overhead ဆိုတော့ဒါ production overhead ကိုထည့်ခွဲထည့်ပေးရမှာပါ ဒီလိုလေးဆိုတာပါတယ်နော် ကဲ ဒါကတော့ main goal number 1 ဖတ်ပြလိုက်တာ main goal number 1 ကအဖြေ ကဲ main goal number 1 ကအဖြေဆိုတော့ ဆက်ပြီးကြည့်အောင် ဆိုတော့ main goal number 1 မှာ तू ပါမေးတယ်လေ မေကွန်းနံပါတ် 1 မှာသူပါမေးတယ်လေเนาะဆိုတော့ answer box မှာတစ်ချက်ကြည့်
Bego number me ni majara. You will need to use the data on page 3 on the resource booklet to answer part A and B and C. Ara she ya resource booklet di the page number 3 ma she resource booklet ya data mya di bego number A B C u pye da kha ma thong wa me. Bego number 1 ka A ga prepare the rank count for the year and the number down the year rank count se pya yi ba so I dress pay li pi tha ba de account ko san swa pi lo phaw pya pi um me. Ara rank count na patat lo shin tu wa di ma ba ti ya ma le so tu pay da ra rank na patat pi lo rank open ni other papers accrue closing crew အဲ့တော့ rank account မှာ opening crew ဒီ credit မှာ closing crew ဒီ debit မှာပြီး rank expenditure ပေးဒီဒီမှာပေးထားပါတယ်933လုံးဆိုတော့ဈေးတည်ပြလိုက်တယ်ဆို rank account မှာ debit side ပေါ့ဒါဆိုရင် debit မှာ93 debit မှာ rank expenditure 36500ပေါ့လေ36500 rank expenditure အဲ့ဒါကတက်ဆန် rank account မှာ debit side ထည့်မယ်အဲ့တော့သူ့အဖြေပြပေးချင်တယ်သူကြည့်လိုက်လို့ရှိရင် rank account ရဲ့ debit side အဲ့တော့debit side မှာ package and bank ဆိုရင် 36500 accrue တွေ opening credit side မှာ 3500 closing debit side မှာ 3800 opening closing expand pay အဲ့ဒါနော် expand pay ကဲအဲ့ဒါကြီးထည့်ပြီးလို့ရှိရင်ပိတ်လိုက်ပိတ်လိုက်ပြီးမညီပဲ credit side လာပေါ့ဒါ statement of profit လို့သွားမှာရောင်းဝယ်ရှုမျက်စင်လို့သွားမှာပါတဲ့နော်ပြီးတော့ closing ကိုဘာပြန်ဖွင့်ရလဲ opening ပြန်ဖွင့်ပြရတယ်အဲ့တော့သူက single entry theory နဲ့ရောပြီလေအဲ့ single entry theory နဲ့ opening closing ဆိုလိုက်ပြီးတဲ့ account တွေကိုအဲ့ဒါခွဲပြီးတော့တွင်းပြရမယ်ကဲဟုတ်ပြီနောက်တစ်ခုမေကွန်းနံပါတ် 2B1 မေကွန်းနံပါတ် 2B1 ကเนาะပြင်လို့ဆိုစာမျက်နှာ151ရောက်သွားပြီပေါ့เนาะ item 51မှာ 2B1 ဘာမေးသလဲဆိုတာကိုအဲပြင်လို့တစ်ချက်ကြည့်မယ်မေကွန်းနံပါတ် 2B1 ကမေးတာကသာ rank ကပြီး B ကcalculate the charge to the manufacturing account manufacturing account မှာ calculate တွက်ပါဆိုလို့ရှိရင် account ဆွဲလို့မရဘူးเนาะအပေါင်းထုတ်လို့ပြရ run ကိုတွက်ခိုင်းတယ် general expense ကိုတွက်ခိုင်းတယ်သူတို့ဈေး block ကြတယ် run နဲ့ပတ်သက်ပြီးတော့ general expense နဲ့ပတ်သက်ပြီးတော့ run manufacturing နဲ့ block သွားမှလည်းဆိုတော့စောစောကဟာရိက run account ပြတဲ့လာပေါ်တဲ့เนาะစောစောက36800ဆိုတော့ account ကြီးကို8500ခိုင်းတော့ခွဲမှာပါအဲ့ဒါ36800အမြောက်8500ခိုင်းတော့206ပါအဲ့တော့ဒီမှာလည်းသူဖြည့်ပြပြတာဘာသာမှမရဘူးနော်ကကူလေးက additional guidance no special fit layout is required ဘာမှအညွှန်းနေဘာမှထည့်ကြမလို့ဘူးတဲ့ဘာသာမှမရရဘူး correct answer only score 2မှာအဖြေမှန်ပြီဆိုတော့နှစ်မှာ plan ပြီးမှာအကြောင်းလို့သူ့အဖြေတဲ့ခါမှာ3600ကို manufacturer နဲ့ current ခိုင်းလို့ခွဲပြပြီးဒါရှိက3600ဆိုတမတ်206ဆိုတမတ်ဒါအောင်206ရေးလိုက်လို့ရှင်နှစ်မှာတန်ပြီးမယ်ဘာသာမှမရပါနဲ့ဒါကကူလေးဆိုရင်အဲ့လိုသူပေါ့ပါမယ်ကဲနံပါတ်ပြည့်နှစ်ကဘာခိုင်းလဲဆိုတော့general expense ကြာလဲအပေါင်းတို့ပြမှာ general expense အပေါင်းတို့ ਨੇ ဒီလိုပြမယ်ဟုတ်နော်အဲ့တော့ general expense pay expense ကမှာ debit opening prepaid debit အဲ့နှစ်ခုပေါင်းတမှတ်ပြီးရင် closing prepaid credit side 305ကိုနှုတ်ထွက်ပြီး203,855ခန့်လုံးဒီဒါ manufacturing နဲ့သွားမယ်2,405ဒီအဲ့ဒါ manufacturing နဲ့သွားမယ် general expense တန်ဖိုးပါကဲဟုတ်ပါပြီဒါဆိုလို့ရှိရင်ဆိုတော့ question number 2ပြီးသွားပြီ question number 3ဆိုတာလေးဆိုတော့ဆက်ပြီးတော့လေ့လာကြည့်အောင် question number 3မှာကြာတော့မျိုးနံပါတ် ABCD ဖြေပါဆို question number 3ကဘယ်ခန့်မြင်ရလဲဆိုတော့ partnership ပါ manyani เนาะ partnership share profit law in the ratio 4:3 the partnership agreement also provide for annual salary 1,500က1,500ပါတယ်advert joint account assembly မှာ opening တွေ current account opening capital account opening ပေးထားတယ် join the year end 30 joint account in 18 ledger profit for the year က15,300ပါ both partners have drawn off 6,200 or good drawing ရ6,800တဲ့ကဲဒါက profit နဲ့ drawing တွေပေးထားတယ် now joint 2018မှာ bank credit balance liability ဖြစ်နေတယ် cash inventory loan 2022ပြန်ပေးရမှာ property plant and equipment cost တလောက် depreciation တလောက်ပါ marketable cost ဒါသူရဲ့ရင်းတံမှုဒါ credit division ဆိုတာသူ့ဘောင်တံမှု shop trade payable trade receivable အဲ့လိုအမျိုးမျိုးရှိပေးထားတယ်ပေါ့နော်ကဲဒါကသူ့ရဲ့ပေးထားချက်ဒါဆိုတော့ဒီခုပြောရဲဆိုတော့ question number 3 partnership ကိုဘယ်လိုတွက်မလို့ဆိုတော့ question number 3 answer book ထဲမှာသူမေးထားတယ်သူချက်ကြည့်အောင်ဆိုတော့သူကဆောစောဆိုတော့ manufacturing account ဆွဲရအောင်မယ်နော်အဲ့ manufacturing account ဆွဲပါ manufacturing account နဲ့ပတ်သက်ပြီးတော့သူ့ရဲ့အဖြေလေးကဆိုတော့နော်ကျွန်တော်ပြီးပြလိုက်သေးတဲ့ဟာလေးဖြေပေးထားပါတယ် manufacturing နဲ့ပတ်သက်ပြီးတော့ဒီမှာပါဟုတ်ပြီနော်
manufacturing account for the year ended 13 March 2018 you be tired open inventory of raw material purchase of raw material return award no yeah if you cash award raw material no pin clothing inventory ni ဒီဘက်ကိုထုတ်လိုက်တဲ့ဟာလေး cost of raw material ကိုကွန်ဆူးလို့ရေးပြရတယ်နော်ဒါ diamond တဲ့အုပ်စုအဲ့ဒါတိထားရမယ် diamond တဲ့အုပ်စုကိုဒီဘက်နောက်ကိုပို့ပြီးလို့ရှိရင်ဒါ cost of raw material ကိုကွန်ဆူးလို့ရေးပြရမယ်ပြီးရင် direct labor royalty prime cost ရမယ် prime cost ပါဆော့ဆော့ပြရ over factory rent နေ indirect labor တွေ depreciation of factory တွေ factory machinery general expense တွေနောက်ဒီလိုခွဲထည့်ပြရမယ်နော် direct labor နဲ့ indirect labor ဆော့ဆော့က zero သူပေးထား wages ကိုမှ 80% တို့ခွဲထည့်တာပါ 80 က direct general 10ကin the right ပါလေ get a over the pound production cost being adjustment လာမယ် work in progress opening work in progress closing work in progress နှုတ်လိုက်တယ် open နဲ့အများကပေါင်းလို့ထရပါဘောအနောက်ကများနှုတ်ထွန်းပါဘောဒီမှာပေါင်းအများကပေါင်းလို့ထရတယ်ပေါင်းလိုက်တယ်266203အဲ့ဒါ production cost finished goods transport trading section ဆိုတာလေးရတာပါလေ get data က manufacturing ဆိုတာကျန်ခဲ့တာလေးပါ get ဒါနဲ့ပဲဆိုတော့ partnership ဒါ partnership ကသူဗာမေးတာလေမေးခွန်းနံပါတ်1ကသူမေးတဲ့မေးခွန်းကပါနာရှင်းနဲ့ပတ်သက်ပြီးမေးထားတာကတဲ့အာနံပါတ်1က prepare the probation account for the year ended 13 June 2018 probation account ကိုစက်ပြရပြီးပါတယ်သုံးမှတ်ဖို့ဆိုသူပေးတာစပယ်လေးကိုကြည့်လိုက်ဒါတော့ပဲအဲ့တော့ probation account အကြီးအကျယ်ကြီးဆိုတာသွားဆွနေတာလောက်မှမဟုတ်ဘူးဒါတော့သူပေးထားတာပဲသူကထည့်ပြရမှာဒါဆိုရင် probation နဲ့ပတ်သက်ပြီး तू ကဘာပေးထားတော့ဘာတွေသိဖို့လိုသလဲဆိုလို့ရှိရင် probation နဲ့ပတ်သက် तू ပေးထားတယ်ဆိုလို့ရှိပါတယ်အာပေးထားတာက probation နဲ့ပတ်သက်ပြီးတော့နော်share profit 1.5 sorry profit for the year 1.5 300အဲ့တော့ profit for the year ဆိုတော့ approbation account credit မှာစတင်လိုက်တယ်စတင်လိုက်ပြီဆိုတော့ approbation account နဲ့ current capital account မှာတပိုင်းထည့်ရတဲ့ဟာတွေက interest on drawing interest on capital partner salary share profit and loss ဒါအခုပု္ပ္ပာရပါပါလဲ salary ပါတယ် interest on drawing မရှိဘူး interest on capital မရှိဘူး partner salary တော့ရှိတယ်ဒါဆိုလို့ရှိရင်အဲ့ဒီ amount တွေမှာ partner salary 1,500 and ကိုပေးလိုက်တာအဲ့ဒါကိုနှုတ်လိုက်မှာပေါ့ဒါမလို့ profit for the year credit side မှာပြီးရင် salary ကိုနှုတ်ဟောနော် interest on capital လည်းမရှိဘူးဒါကြောင့်မလို့ထွက်လာအပြည့်ဒီ profit available for distribution ဒါလေးရ139,800 profit available for distribution အဲ့တော့မှ share profit ဆိုပြီးတော့ m နဲ့ n ကိုခွဲတယ်အဲ့တော့ဒီမှာ column ရှေ့မှာပေါင်းထုတ်ပြီးတော့နောက်မှာ139,800ပို့လိုက်လည်းရပါတယ်ဒါဝင်နောက်မှာလို့ဒီခါလည်းခွဲထည့်လည်းရပါတယ်အဲ့လိုခွဲတဲ့အခါမှာသူ့ရဲ့ ratio 4:3 နဲ့ပဲဆိုတော့ခွဲပြရပါတယ်။ဒါ share profit ratio ခွဲလိုက်တာပေါ့နော်။ဟုတ်ပြီဒါကနံပါတ်approbation က A ခိုင်းပြီးတော့ B ကပါလဲဆိုတော့ calculate the balance on each partner's current account at 13 March 2018 တွေ့။ partner current account တယောက်ချင်းစီရဲ့ current account ဆိုတော့ current account တဲမှာပေါ်တဲ့ balance ကိုတွက်ခိုင်းတာနော်။ current account ထောက်ခေါက်နိုင်မဟုတ်ဘူး။ calculate the balance of each partner's current account 13 June 2018single page ကိုသူတို့ current account မှာ partner တယောက်ချင်းစီရဲ့လက်ကျန်ဘယ်လောက်လဲတွေ့ပြပေးပါတယ်ဒါဆို current account ထောင်ပြီးတော့ single page လက်ကျန်ရှာတဲ့ပုံစံနဲ့သွားမှာဆိုတော့ဒီမှာတော့ calculate ပုံစံနဲ့သွားမှာ calculate ပုံစံသွားမယ်ဆိုတော့ဟုတ်ပြီ current account ဆိုတော့သူ open နေရစထည့်ရမယ်လေ current open နေရှိသလားဆိုတော့ current open နေရှိပါတယ် m က5000ဟုတ်နော် n က5000ဒါတော့ current account open နေထက်မယ်ထက်မယ်ဆိုတော့5000စတင်လိုက်ပေါ့5000ဒီ data credit side ပါ sorry current account ဆိုတော့ m က2000n က2,300ဟုတ်လားဒါစီဘာမှပြောရင် credit balance credit side မှာရှိနေတယ်ဟုတ်ပြီအဲ့ဒါစတဲ့ပြင် current account မှာဘာထည့်ရမှာတော့ဆိုတော့ interest on drawing တို့ interest on drawing တို့ interest on capital တို့ partner salary share profit တွေထည့်မှာအခုပု္ပ္ပာရ drawing ရှိတယ် drawing က partner တယောက်ချင်းစီက6,000နဲ့2,000ဆိုတော့6,200အဲ့တော့ current က credit drawing က debit ဆိုတော့နှုတ်ထားမှာပေါ့သူက calculate ပုံစံဆိုတော့ပေါင်းနှုတ်ထားမှာပေါ့ဟုတ်ပြီဒါဆို partner salary ရော m က salary မရှိဘူး n ကတော့ရှိတယ်ဟော n တွက်က salary ကိုတော့ဘယ်လောက်လဲ1,500သွားပြီးတော့နှုတ်ပြပေးရမယ်ဟုတ်ပြီနော်ကဲဒါပြီးလို့ရှိရင် current account မှာ share profit provision လား share profit ခွဲပြီးတော့ထည့်ပေးရဒါသူ့ဖြေလေးဆိုတော့တစ်ချက်ကြည့်လိုက်လို့ရှိရင်အာဒီမှာ opening balance drawing ဟောနော် opening နဲ့ opening balance ထည့်လိုက်တယ်ပြီးရင်ဒါ share profit ပေါင်းလိုက်တယ်မှန်နဲ့ပတ်သက်ပြီးတော့ drawing ရုံနှုတ်လိုက်တယ်2,600ဒီလိုတွက်ပြပြရမှာလေ။ကဲအန်နဲ့ပတ်သက်လို့ရှင် opening ဒါမဲ့ပြီးလို့ရှင်တော့ share profit လာမယ်ပြီးရင် drawing လာမယ်။
share profit go pound drawing you know pay 2400 lira drop ya me de no ara tu phi li ba ka de so ti ja bi ba di ma no special fee lower is require yo you guys so long wa sari ye sia me lo ku de no correct answer only score 6 marks man lo shin no ai na ku man lo shin 6 ma pe me no ka da ga partnership ba no partnership ke number a ne b kaisa pe da pe number c number c ya ba khain le partnership number c ma number c ma ja ro tu wa khain na ka prepare statement of financial position so shin ma pu khaung tin ni tat pi tha no mn statement of financial position so pi ro account swae pya pi ma tha ro sa mae na tam mae na lo so speak pi tha de ai ma menu wa ayok ka min jaw swae financial position so column 3 ngu ne non current so current so right tap pi ya ဟုတ်တယ်ထည့်ပြီးတော့ဒါဆိုရင်ဆရာကအဲ့ဒီသူရှိမှပေးထားတဲ့ resource booklet data ကိုကြည့်ပြီးတော့ဖြစ်ပေုံပဲဆိုတော့ resource booklet ထဲမှာ data တွေဘာတွေပေးထားလဲကြည့်လို့ရှိရင် financial position အတွက်ဒါတွေပေးထားတယ် bank credit balance ကားလာပြောက်သွားမယ် cash current asset inventory current assets loan 2020မှာပြန်ဟမှာဆိုတော့ non current liability property plant equipment financial position credit division financial position နှုတ်မှာပေါ့ material financial position နောက် credit cost ကောစာ1805ပင်ခွေးနဲ့ဒီဗီရှင်5395အဲ့ဒါ financial position သွားမယ် trade payable financial position trade receivable financial position အောင်သွားပါတယ်ဟုတ်ပြီကဲဒါဆိုရင်ဆရာဒီဘက်ကသူပြည်ထားတဲ့အဖြေတွေဆိုတော့တစ်ချက်ကြည့်အောင်အဲ့တော့မိကုမဆိုတော့ဆွဲလိုက်ပြီးဇာအကွက်ပေါ့နော်ဇာဆက်ပြီးတဲ့အခါမှာသူ့ကိုဖြည့်ခိုင်းမိရဲ့ statement of financial position က13 number တောင်းနေ18ဆိုပြီးကောင်းနေတက်ပြီးလို့ရှိရင် non current assets ဆိုတော့အချက်လေးထဲ current asset inventory trade receivable cash အကက်တဲ့ m နဲ့5000တသိန်း current account မှာ m နဲ့ n ဆိုသွားသူရဲ့ capital current account လက်ကျင်ဒီမှာလာပြမယ်ပေါင်းမယ် total equity နံကလာပြီး2020မှာပြန်မှာဒါဆိုရင်နံက liability ဒီနော်အာဆိုတော့ capital နဲ့ current liability ကြားထဲမှာရှိရမယ်နော်1000ကို column 3ဆိုလဲ column ရေးလိုက်ပါပြန်ကန် liability bank overdraft trade payable ဒီပုံမှာเนาะပြီးတော့ bank overdraft လာမယ်အလဲကောလာမှာဒီ non current liability နဲ့ current liability ပေါင်းပြီးလို့ရှိရင်နောက်ကိုပို့လိုက်အဲ့ဒါဒီ total liability လို့ခေါ်တယ်ဒါလေးပေါ့ဒါလေး total liability အဲ့ဒါလေးနံပါတ်တက်ပြရတယ် non current liability လို့ရှိရင် current liability နဲ့ပေါင်းနောက်ကိုလမ်းပို့ total liability total liability ဘောက် capital closing နဲ့ပေါင်းလို့ရှိရင် total equity and liability 1833ဆိုတော့ဒီဘောက်ကဟုတ်เนาะ assets ပေါင်းရတော့ခိုက်တာပေါ့အဲ့တော့ partnership မှာဒါ financial position လေးကိုရှင်းမဖို့သူခိုင်းပေးထားပါတယ်ဟုတ်ပြီဒါနောက်ထပ်ပါဠိထပ်ခိုင်းသေးလေ resource booklet မှာ financial position ပြီးရင် on 4 July 2018မှာ the partner change the profit share ratio is to 3:2 တဲ့ share profit ratio ပြောင်းသွားပြီအရင်က 4:3 နဲ့သွားနေတာအခု 3:2 ဖြစ်သွားပြီ the value goodwill 7400 goodwill 7400ပေါ်နေပြီတဲ့ this was not to be maintained the book စဉ်းနဲ့မထားဘူးစဉ်းဖြောက်မှာဒါဆိုရင် proper capital account တွေကိုဆွဲခိုင်းပါတယ်ဒါကြောင့် capital account တွေ spec ပေးထားတဲ့အဲ့ capital account လေးဆွဲပြပေးရမယ်ကဲဒါဆို capital account ဆွဲခိုင်းပြီဆို capital မှာထည့်ရတဲ့အကြောင်းအရာတွေတို့ကသိရမယ် capital ကြီးကနံပါတ်1 fix ထုတ်ထားတယ်နော်ဒါ fix ထုတ်ထားတဲ့ capital မှာထည့်လို့ရတဲ့ချက်တွေကဘာရှိလဲ incoming new partner capital introduce outgoing partner withdraw capital အသစ်ဝင်လာသူရဲ့ယင်းဤထက်မဲ့အဟောင်းတက်သွားသူကိုသူ capital ပြန်အလိုက်တယ် refund လုပ်လိုက်တယ်ဟောက်တော့ပြင် goodwill adjustment goodwill စင်းနေစင်းပြောက်တယ်နောက် revision profit loss ရှုံးနာမြတ်တာအဲ့ဒါတွေဆရာထက်ပြရထက်ပြမယ်ဆိုအခုပုစ္ဆာရအကုန်လုံးသွားထည့်လို့မရအခုပုစ္ဆာမှာသူပါတာကဘာလို့နော် income လည်းမဟုတ်အကုန်လည်းမဟုတ်အခုပုစ္ဆာကဘာလို့နော် partnership final account နေရာဖြစ်တယ်ဒါကြောင့်မလို့ဟာလား income new partner capital တို့ကျူဆိုလည်းမရှိဘူးအကွက် open up withdraw capital ဆိုလည်းမရှိဘူး goodwill တော့ရှိတယ် goodwill ကိုတော့ setting စဉ်းချပြရမယ် revaluation လုပ်တာမရှိဘူးနော်ဒါကြောင့်မလို့ဒီမှာ capital account မှာ opening capital credit side မှာ bd 5000 date ကျောင်းက5000တမတ်ပြီး goodwill credit side မှာ create goodwill credit ဆို4:3ဆိုတော့သူက m က4လေဒါဆိုရင်ဆိုတာပြရ7400လို့ခေါ်တဲ့เนาะဒီ goodwill ကြီးကို4:3 original နဲ့စင်းဖွင့်ဆို4300 9400နဲ့မြောက်4800ပြီးဒီဘက်တစ်ပတ်စမှာ goodwill writer တော့goodwill writer တော့ဆို new ratio က3:2လေသူက3ဆိုတော့အဲ7400ကို9နဲ့စာသုံးနဲ့မြောက် 9400အဲ့ goodwill စင်းနေစင်းပြလိုက်တာပဲပေးလိုက်တယ် laboratory ဖြည့်သည် balance sheet opening ပြန်ဖွင့်တယ်အဲ့တော့ account ဆိုရင် sliding closing opening နဲ့ပြန်ဖွင့်ပေးရတယ်เนาะ opening မဖွင့်လို့ဖွင့်လို့မရတာဆိုတာဇာတ်လို့ suspend account နေ disposal account နေအဲ့ဒါတွေကြတော့ opening ဖွင့်စီရမလို့ကဲဒါကသူ့ရဲ့ capital account တွေကဆွဲပြပေးတာပါအဲ့တော့ဒီမှာ concept ကိုဆိုတော့တုံးသွားပါတယ်အဲ့ဒါလေးဆိုတော့ဒီချပြရပါမယ်เนาะ question number 4နောက်တစ်ခု
Okay, question number 4 ka ba mi le so ro so resource book le ma jae lu shi yin question number 4 data part b and d b net d u phi da kama data ji ya ma so ro da nan trading ni ya ba club to no society no social no da mi tu shin da nan trading ma ba she ya open network closing cash number opening closing pe tha de non current asset saturation advance saturation area pe tha de trade paper pe tha de During the year end ဒီသမတောင်းတဲ့အတီမှာတဲ့တင်းနစ်တကို၃ညဝါရစီပိုင်း chess for surgery အသိဝင်မာရီယာအသိဝင်ကြီးရတာဟုတ်ကြီးရဒါ engine receipt ပေါ့နော်ရလာလို့ရလာတယ်ဒါပဲသူပြီးထားတာကဲဟုတ်ပြီဒါဆိုရင်သူမေးခွန်းကိုသူကကြည့်အောင်ကဲမေးခွန်းကိုကြည့်အောင်ဆိုတော့မေးခွန်းတော့မှသူပါမေးထားလေပထမနံပါတ်ဒီ answer ဘုတ်မှာလည်းလေးဆက် blank paper တွေပါတယ်နော်အဲ blank paper တွေမှာလည်းမင်းတို့အဲအကျန်းလေးပါလေရေးမှတ်လို့ရပါတယ်အဲ walking တော့တွက်လို့မရဘူးပေါ့နော်ဒီ blank paper မှာ walking တွက်ကသူတည်တံ့ပေးတာရှိတယ်ဒီမှာပါလာခင်ဆရာပြပါမှာ walking တွက်ဖို့တွက်နော်ကဲတော့ question number 4ကနံပါတ် A ဒီ particle check ကဆက်လာတယ် identify which one of the following would be include in Russian payment ကRussian payment account ဆိုတာ cash account ပြောတာပဲလေ cash account ကတော့မပါတဲ့ဟာဆိုတော့ saturation advance saturation area ဒါကြိုရတာတော့ကြမ်းရှိအောင်မဆိုင်ဆက်ချင်ရစီဒါမှနံပါတ်စီချက်ပေးရပါမယ်။ဒါရစီအပေးမန်ကောင်းစီရစီရေးပေးမန်နေပဲထည့်ရဖြစ်တဲ့ကြောင့်ဆက်ချင်ရစီဒါထည့်ပေးရပါတယ်။ပြီးနံပါတ်2က prepare ဆက်ချင်ကောင်းဆိုကန်နေဆက်ချင်ကောင်းခုနှစ်မှတ်ဖို့တော့ဒါအမြင်နဲ့ခုနှစ်မှတ်ရှင်းမှတ်ဖို့ဆိုတာ non trading မှာဆက်ချင်ကောင်းအမြင်နဲ့ဆွဲခိုင်းနေခက်ခဲလည်းမဟုတ်ဘူးเนาะအဲ့ဒါဆက်ချင်ကောင်းတက်စပေးပေးထားတဲ့အိုင်မန်ပစ္စရာအကောင့်ပုံစံဆွဲပြီးတော့ဆက်ချင်ကောင်းထည့်ပေးရမယ်။သူပေးတာစပေးရလဲဆိုတော့ပို့နေပို့တာပဲရှိပါတယ်လို့လည်းဆိုတာမရှိဘူးပေါ့เนาะကဲဒါဆက်ချင်ကောင်းလေးဆိုလို့ကြည့်ရအောင်အဲ့တော့ဆက်ချင်ကောင်းနဲ့မှာopen area closing area open advance closing advance နေထက် pay saturation receipt receipt ပြီးမှကောင်မှာ debit saturation ကောင်မှာ credit side error receipt ပြီးမှကောင်တင်းနစ်တကိုတုံညပိတ်လိုက်ပြီးဒီမှာလာပေါ်တယ် income and expenditure အဲ့တော့တတိထမှာ saturation ကောင်ပြီးလို့ရှိရင် statement of profit လောက်သွားရလို့မရဘူး income and expenditure ကောင်လို့ပဲရေးပြရတယ်เนาะဒါလေးတတိထပြီးရမယ်ပြီးရင် closing new ပဲပြန်ဖွင့်ရ open နဲ့ပြန်ဖွင့်ရအဲ့တော့အခု saturation ကောင်မှာကြည့်လိုက်ရင် open closingsaturation receipt နဲ့ income statement income expenditure သွားမှာဆိုဒါပဲပါ better ဒီပါမပါဘူးအဲ့တော့ခုနကပြီးထားတယ်ဟုတ်ပြီနော်အဲ့တော့တေချာလေးအကြောင်းအရာတစ်ခုထည့်တမတ်တမတ်သူပြီးထားနော်အဲ့ပုံစံနဲ့ဆိုတော့အမဘေးစီမံသွားပါတယ်ကဲဟုတ်ပြီအဲ့တော့ပြီးရင်နောက်တစ်ခုပါခိုင်းလဲဆိုတော့နံပါတ်4ကသူခိုင်းနေမိကိုလို့ဆိုတော့တစ်ချက်ကြည့်အောင်နံပါတ်4ကသူပါခိုင်းလဲဆိုတော့ explain one reason why เนาะ Sekoba Cracker Club make an adjustment for saturation receipt in advance day ဒီအသိညာသိဝင်ကြီးတွေကြိုရထားတာကိုဘာဖြစ်လို့ညှိပေးဖို့လိုရသလဲအကြောင်းပြချက်တစ်ချက်လောက်နဲ့ရှင်းပြပေးပါတယ်အသိဝင်ကြီးတွေကြိုရတယ်ဆိုတာကဒီနေ့ထက်မှတူရရတာဒီနေ့နဲ့မဆိုင်ဘူးလေနောက်နေ့အတွက်ကြိုရတာလေဟုတ်ပြီနော်နံပါတ်1တစ်ချက်က saturation receipt for this year for the year but for the next accounting period ရိုးမျိုးလေးရမှာနော်နောက်ကလာမဲ့ကာလတွေဖြစ်ပါတယ်ဟုတ်ပြီပြီးတော့ဘာကြောင့်ညှိရလဲပြောလို့ရှိရင်ကြိုရရင်ဒီနေ့နဲ့မဆိုင်ဘူးဒီနှစ်အတွက်ဆွဲနေတဲ့ရှုံးမြတ်ဒီဒီနှစ်နဲ့ပတ်သက်တဲ့အာဆက်လက်ဒီပဲတို့ကထည့်ပြရမယ်အဲ့ဒါကိုသိချဖို့လိုတယ်ဒီနှစ်နဲ့ပတ်သက်တဲ့အချက်လက်ပဲလာပြီးတော့ထည့်ပြပေးရမယ်ဒီနှစ်နဲ့မဆိုင်တာထည့်လို့မရဘူးဒါကြောင့်မလို့ဆိုတော့ကြိုတင်တွေ့တာတွေကိုနှုတ်เนาะရရန်ရှိရတော့ပေါင်းဒါ accrue prepaid concept နဲ့အဲ့တိုင်းသွားတယ်ဒီနည်းပြောလို့ရှိရင်เนาะဆရာနှစ်ကြိမ်စဆွဲတဲ့အခါမှာ income statement တွေတင်းစာနဲ့ပတ်သက်တဲ့အချက်လက်ပဲထည့်ရတယ်ပိုတာတွေနှုတ်လူတာတွေပေါင်းရတယ်ဒီနည်း accrue conceptmachine concept ရဖြစ်ပါတယ်ဆိုပြီးဆိုတော့ရေးပေးရမှာဒီမှာလဲစာရေးဖို့အတွက်နေရာလေးခြံထားပေးတယ်အဲ့တော့သူရေးထားတာတို့တစ်ချက်ကြည့်လိုက်ရအောင်เนาะဒီရစသူရေးတဲ့အတိုင်းတို့ကချက်ဖြစ်ရမှာမဟုတ်ပါဘူးဆောစောဆရာပြောသူတို့စဉ်းစားပြီးတော့ဒါဖြစ်ရမှာဒီမှာသူရေးထားပါတယ်Sekoba Cracker Club member happy for survey which they have not yet received in order to ensure that the class income and expenditure account create this amount must be deducted from the amount received for saturation အဲ့ဒီကတော့ဒီနှစ်ထဲမှာတို့ရတဲ့သင်းဝင်ကြီးရတဲ့ amount ထဲမှာအဲ့ပတ်စံပါနေတယ်။အဲ့ပတ်စံပါနေတာတို့ကအဲ့ amount တွေကနေပြီးပြန်နှုတ်ပြရမယ်တဲ့။ဘာဖြစ်လို့နှုတ်ပြရဖို့လို့လဲ must be နော်။မဖြစ်မနေလို့နှုတ်ရမှာနော်။ဘာဖြစ်လို့နှုတ်ပြရလဲ။ club က income နဲ့ expenditure account ဆိုတာက accrual machine concept ရ accrue ဖြစ်ရမှာလေ။ဟုတ်နော်။ accrue ဖြစ်ရမှာလေ။အဲ့ဒါ accrue လို့သုံးထားပါတယ်။accrual machine concept ရဒင်းနဲ့ဆိုင်တဲ့ဈေးဝင်များဖြစ်မယ်ဆိုတော့ concept ရဖြစ်ပါတယ်။ဒါကြောင့်မလို့သူမဖြစ်မနေအဲ့ amount တွေကနေပြန်ပြီးတော့နှုတ်ရမယ်တဲ့ income expenditure ထဲမှာ။ဒီရှိမှာတော့သူပြောတာ member တွေကအဲ့အသင်းအတွက်သူကလာပြီးတော့ပေးထားဒါပေမဲ့ not yet received ဆိုတာဆိုတော့ဒီကာလထဲမှာတော့အရင်ပြသည်ဒီကာလနဲ့မဆိုင်တဲ့အတွက်ကြောင့်။အဲ့တော့ဒီစာကြောင်းတစ်ခုလုံးလို့ကြည့်လိုက်လို့ရှိရင်ဟုတ်ပြီနော်။ဒီရှိက
ye dar pe for sabe with they have no yet received sura usadi da saturation advance definition ye true ba be saturation advance saturation saturation receive for the year ba next accounting period how no so thus adjustment in the internal expenditure because applying by information concept duty supply ya di ma le pu pi tha ba di lu chet phi ya mho hu de accept any other appropriate response no tin do de chang pya che myan ne yee mae so lo shin ne tacha da phi pyan au le mat pi ba de lu pyo tha ba de no ke da ga number c me ko number d number d ya ba me tha le so number d me ko lo tu chet ji ya nima phu mi tha de number d ga prepare extra the statement of financial position extra so sa ka lu ba ne no financial position ကိုတဲ့ပေါ်ပြပေးပါဒီဇင်ဘာ18မှာဘယ်ပိုင်းလဲဆို accumulated fund liability section အုပ်နေတယ်6မှာဖော်ပြထားတယ် financial position အစားဆုံးသွားဆက်စရာမလိုเนาะ created fund and liability section အုပ်နေစမှာအမဲလေးတွေနဲ့ပြပေးထားတယ်အဲ့တော့ဒီမှာလဲသူကောင်းနေတက်ပြရစစ်ကိုပါ cracker club statement of financial position ဒီဇင်ဘာ2018ဆိုပြောပြီးတော့ဒီမှာ created fund and liability လို့ကောင်းနေတက်ငွေမောင်းကော်လန်ဒေါ်လာဆိုင်တစ်ခုပြပေးအဲ့မှာဆိုတော့စပြီးထည့်ပေးရမယ်အဲ့တော့သူစပယ်လေးပြထားပါတယ်အဲ့တော့သူ့အဖြေလေးကိုသူကတစ်ချက်ကြည့်လိုက်အောင်နော်အော်ဒီမှာ creative fund opani creative fund opani balance နော်တစ်ချက်လေးသုံးညာ surplus for the year profit for the year ကိုလည်းမရအောင်နော် surplus for the year ဒီကိုနှစ်သုံးညာအပြင် closing balance ရမယ်နော်ဒီမှာ opani ရဲ့ surplus for the year ပေါင်းပြီး closing balance စီရမှာပေါ့ဒါ closing creative fund ပေါ့ဒီမှာ3 tab က drawing မရှိဘူးနော် non treasury မှာ drawing တို့trade receivable လို့မရှိဘူး now current liability trade payable ရှိမယ်ဆိုတော့ subtraction advance closing clothing subtraction advance လာပြီးညှိထားပါတယ်ဒီဘက်ထုတ်ရှင်းဒါပဲဒီဘန်လေးချက်မှတ်ပေါ့ကဲပြီးရင်နောက်မိကုန်းတစ်ခုသူပါမိလဲအကနံပါတ်နံပါတ် email ကိုကြည့်မယ်ပေါ့နော်ကဲနံပါတ် email ကိုက explain how six over cracker club should account for the receipt of a တဲ့$500,000 agency agency ဆိုတော့အမွေနှစ်ရတော့ခဲ့တာဒီအသိန်းကမွေ9သိန်းเนาะအမွေဟုတ်လားအင်္ဂါနဲ့တော့ပြလို့မရအဲ့ဒီအမွေနဲ့ရတာဒီအသိရဲ့ထူထောင်တဲ့မာတီရန်ပုံငွေဖြစ်တယ်နဲ့ဒါကြောင့်မလို့သူဒီရွှေ့ပြီး adept accumulated fund under creative fund in the statement of financial position ဒီလိုမျိုးလေးဆိုရေးပြရအောင်အဲ့တော့သူရေးထားတဲ့အဖြေလေးဆိုတစ်ချက်ကြည့်လိုက်အောင် other legacy is a large amount of money for this club it should not be shown in the income expenditure file မတည့်ချက်ကအင်ကန်စပန်ဆာတော့ပြလို့မရဘူးတော့။ဒါ should be shown in the creditor fund section of the statement of financial position အဲ့အောက်မှာတော့ပြလို့ရတယ်ဒီလိုရေးပေးထားတယ်နော်။ကဲဒါကတော့ non trading နဲ့ပတ်သက်ပြီးတော့ဆရာတို့နော်အာသူပေးထားမေကွန်းနဲ့အဖြေလေးဆရာတို့ဒီမှာပြပြလိုက်တာပါ။ကဲနောက်ဆုံးတစ်ပုဒ်ပဲကျန်တော့မေကွန်းနံပါတ်5နော်။ဒါမေကွန်းနံပါတ်5ဆိုတော့စောစောဆိုတော့ result မှာမပါတော့ဘူးနော်မေကွန်းနံပါတ်5တော့ကမပါတော့ဘူး။ဒါဆို answer board ထဲမှာပဲဆိုတော့အမေရောပြေတကားသွားတော့မှာဆိုတော့မျိုးကနံပါတ်5အတွက်ကြည့်ရအောင် state 2 reason why piston maintain allow for double dip allow for double dip ထားခြင်းအကြောင်းပြခြင်းဆိုတော့ရေးပြရအောင် allow for double dip ဘာကြောင့်ထားလဲဆိုတော့ကျွေးတွေရောက်တဲ့အခါမှာကျွေးဘလောက်ဆုံးရှုံးနိုင်တယ်ဆိုတော့ချိုးတင်ပြီးတော့ခံမှန်းပြီးတော့တွက်ချက်ထားရတယ်အဲ့ဒါဒီ prudent concept ရအဲ့ဒီ table လေးဆိုရေးပြရအောင်ဒါသူရဲ့အဖြေလေးကိုသူကတစ်ချက်ကြည့်ရအောင်to count for possibility the sun trade receive possibility no the sun trade receive will not be no တချို့သော trade receive တွေကရှင်းရနေပြီတော့တဲ့เนาะအာမပေးနိုင်တော့တဲ့ပမာဏဘလောက်ဖြစ်နိုင်တလဲဆိုတာကိုအာဆရာကမှတ်သားထိုက်တဲ့သဘောပဲ think might be pay ပေါ့เนาะစဉ်းစားရတဲ့သဘောပဲ to ensure အဲ့ဒါဟာဘာဖြစ်သွားစေတလဲဆိုရင်ねအဲ့လိုဆိုတော့ကျူတင်စဉ်းစားထားရှင်ဒါ prudent concept ဆိုတော့အမြဲတမ်းရှိနေဟုတ်နော်ဆိုတော့ကာပါဖြစ်အောင်စဉ်းစားထားတဲ့အဆုံးရှုံးနိုင်ဆုံးထက်ပြီးစဉ်းစားထားတယ်ဒါကြောင့်မလို့ဆရာတို့ရဲ့စဉ်းနေဒီမှာရှိတဲ့အကြောင်းအရာတွေ asset ကြီးလိုက်ပြီးတမိုးတွေဒီ are not overstay ပိုသွားခြင်းမရှိတော့ဘူးနော်ဒီမှာ credit receipt တမိုးပိုနေတာဆိုတော့မရှိဘူးပေါ့နော် no overstay ဖြစ်ခြင်း understay ဖြစ်ခြင်းမရှိတော့ဘူးဒါကျူတင်ပြီးတော့အဆုံးရှုံးန
kanan go sinar sa. Ero jilu tu a jipya tan kuala belu jilu yati dia. So program go sel sel tunggu yali. Lawa baru le bacaan luar le. Lawa baru le sudah ga. Ala trade receive amount negan mas or thing might be not be paid. Belum apa ini nak sudah jauh sinar itu apa. Apply ba. Program go sel. Aku nak alu dia ni go culu yali. Tunggu ho. So thus the trade receiver value are not overstated in the statement of financial position. So le ilu ya bar no ke hobi number 9 e ga da yin ne sa de number 9 b atwa ba pi tha de so au tu a question ne ma tche chi ya no er state two reasons of board ne tche so ro di ma tu prathama tche ga so to a lu yi pya pi me dutiya che le so ro yi pya pi me no prathama tche ga ro da thing might not be big bla ma be nine no le so a tu sin da tha dutiya dutiya che ga ro da credit concept ya assets temporary go sorry prudent concept ya asset temporary go overestimation go twae lu yi pya now to go january 2018 ma de he ma trade receiver inventory receiver 9200 ba december 2018 ma closing trade receiver 5900 ba de opening closing trade receiver temporary pay tha de december 2018 le kon wa tu a song phit lite de now about double jaison ara percentage ka de from 3% ni 4% ni sa ra ma 3% ni le kon 4% phit twa de trade receiver ma that's a explain one reason why he ma decide to increase his allowance for double get now double de ya kan ba lo tu twa le de ရောက်တော့တော့အကျင်အကြောင်းဘတ်ဂျက်တဆောရှိတယ်။နံပါတ်1ချက်ကကျွေးများများရောင်းရင်ကျွေးသုံးရတာတံပေါ်တို့လာမှာပဲ။ trade receiver တံပေါ်များသွားဆိုရင်ကျွေးရတာတံပေါ်များသွားမှာပဲ။ trade receiver တံပေါ်ကျွေးရောင်းလာတယ်။အဲ့တော့ကျွေးရောင်းတဲ့ level တွင်းအဲ percentage level လေတိုးသွားလိမ့်မယ်လို့ဒီကအဲ့လိုမျိုးအခြေဘူအဖြစ်ရေးပြလို့ရပါတယ်နံပါတ်ဖို့ပေါ့နော်။အဲ့တော့သူရေးထားအဖြေလေးကိုတစ်ချက်ကြည့်လိုက်အောင်။အဲသူပေးထားတဲ့အဖြေက over the past year he may have experience in increase in level of e recovery but the debate ya raw ta prathama longan twet chin ga raw prathama longan twet chin ga twet yaung lo ka twet tor so me na twet song twar de ba no twet song level tu la paw in order to ensure his profit is overstay a twet song taw ka ja raw tu wa ai paw ma twet chou yu pi raw naw la mae kala ja lo shin naw de do we profit ko twet tak khan ma profit tan mo overstay မဖြစ်စေဖို့အတွက်နော်ဒီနေ့လိုအပ်လာပြီး increase allowance for double ရဲ့ကိုတော့တိုးဖို့လိုအပ်လာပဲတူ reflect the fact ဆိုတော့အဲ့ဒီ profit တန်ဖိုးကြီးတိုးမလာဖို့အတွက် customer may not be paid in the future နောက်ကတော့ customer ရဲ့တိုးကိုပေါ့တဲ့ရဘလောက်တွေးဆုံးနိုင်တယ်ဆိုတော့ကာပါယူလိုက်တာပဲယူပြီးရင်အဲ့ဒါကိုထက်ပြီးတော့တိုးပြီးစဉ်းစားလို့ရှိရင်ဒီ profit ကြီးကနောက်ကလာမှာပိုသွားခြင်းမရှိတော့ဘူးပေါ့ဟုတ်ဘူးနော်အဲ့ဒါမျိုးသူရေးထားပါတယ်ဒီမှာလည်းအစအနိယာသာ appropriate response တခြားသောလက္ခဏာနဲ့အကြောင်းပဲရည်ရွယ်ရပါတယ်ဆိုတော့ဆိုတာဆရာပြောလို့ပဲ allowance drop တဲ့ဒီ sale level increase duration နဲ့ allowance drop တဲ့ level percentage increase ဖြစ်လာမယ်။ဟောက်နော် increase ဖြစ်လာမယ်။ဘာကြောင့်လဲဆိုလို့ရှိရင်ဟောက်နော်အဲဒီဆိုတာ prudent concept အရာပဲ profit တွေ assets တွေ overstate မဖြစ်ဖို့အတွက်ဆိုတာလို့လည်းရေးလို့ရပါတယ်။ကဲနောက်မိကွန်းတစ်ခုပါမိလဲကြည့်အောင်Number 1 calculate the amount to be shown for allowance for double in the statement of profit and loss for the year ended December 2018 ma statement of profit and loss account ne ma twa the ya allowance for double tan ko blaw lo twa pya pi sa ma twa khain na no long wa account swet lu mya a lo statement of profit and loss account ne ko twa pi sa ma tu a sin sa bi li opening twa la closing twa la allowance twa increase decrease twa la so profit loss twa increase decrease twa la ta increase decrease twa blu sha le opening allowance for double ne closing allowance for double ne ko ko cha na pi ya ma တော့ဒါဆိုရင်ဆိုတော့သူ့ဖြေလေးကြည့်အောင် opening allowance for double debt ပေါ်မှာ 3% opening trade receivable မှာ 3% နဲ့တော့ opening allowance တော့2600ရတယ် closing trade receivable မှာ 4% နဲ့တော့2383ညာနှစ်ခုချရတယ် 386အဲ့ဒါ3ဘတ်ပို့ကဲဒါဆိုရင်နံပါတ် 5 ရဲ့ C တို့ D တို့ E တို့ဆိုကြည့်မယ်အရာမတိပဲ charge တွေပါနော် Order 5 where the allowance for double debt will be shown in the statement of financial position ဒါတော့ရှင်းပါတယ်နောက်တော့တဲ့ဒီ financial position ရဲ့ဆရာတို့ trade receiver current trade receiver မှာတွားပြီးတော့နှုတ်တယ်ဆိုတော့ဒီ current asset ပေါ့နောက်တစ်ခုက identify where e recovery ပဲ debt recovery what be shown ဟောဘက်တက်ကိုပုံမှန်တွားပြလဲဆိုတော့ e recovery ပဲ debt recovery เนาะကျွေးဆုံးပြန်ရကျွေးဆုံးပြန်ရတာဒီဟုတ်ကဲ့เนาะကျွေးဆုံးပြန်ရတာဒီဆိုတော့သူ့ကိုပြမယ်ဆိုရင် तू ကတွားတာဒီကျွေးဆုံးပြန်ရတာဒီဟာလားပတ်စံရပြီဆိုတော့ cash and bank account မှာ debit side better recover account မှာ credit side ဟမ်ဒီမှာ cash and bank ဆိုမှာပါဒါဆို better recover account လည်းမှာမပါဘူး
Now, better recover point being very well. Fine statement of profound or a duality. The Zamutima, we know you are Madi, statement of profound or you be a mama. He might provide the following information. Error number nga me gundi, yadu apian so by two years, and number nga me gundi, ratio net two at two miram yare. A kuda better net ratio net two at one, no? To ratio net miram two in Java, comuni net vera, comuni be ratio two at one, elemu via. Down number nga me gundi. Pemain fiskalnya atau komponen risiko netto itu mila niari. Aku di mana ro berani lalu ni. Berani lalu tu dua bulan. Kalau jangan berani mana lalu. Bila barai, bila acara dia revenue kos atau trade bebe, terkait naga ro di risiko ni. Kau bebe pemain bebe. Di mana tu jaga tu macam mana niau, no tu macam mana niau. Gross by percentage revenue margin ratio, pin gross by percentage kos atau market ratio. Aku masuk ro kau bebe pemain bebe suraga trade bebe o baca ni sa kos atau ni sa. Kalau tuan cakap ni mian, na cross wafe pasal ni sura ka cross wafe ni cross wafe zakat wafe siri ya, sini na cross wafe ni cahaya ni ali, a cross wafe cahaya ni, a aku ma, sura sini ni biasa, dia ni mian, tu dia view pasal ni biasa, di mana jadi no, di mana pasal ni, di mana cross wafe kodi, cross wafe sini sa, dia ni mian tu dia view pasal ni biasa, a di piri, dia apa me, a piri usah tu cepat cile a, piga di mana, na di piri amilu matap. State 3 are the ratio that can be used to measure the performance of a business. I ratio kan dengan apa solution? I ratio mana? Solo performance ratio si le, efficiency ratio si le, no? Atau solo counting ini, solo biota si barai, profitability ratio, performance ratio, liquidity ratio, working capital efficiency, business efficiency ratio solo, I mana solo counting tunggu bicara. Di mana lo ngan? Pemian utang dar, utang dar ratio solo, mino performance ratio pi de, ala. Gross profit margin, net profit margin, return capital employed, pure pure na. Jadi asset ratio, return ratio, pure pure. Terus aku rasa yang biri pure pure terus dah zero ya barai. Di mana tu jeda cekulis itu cecia. Di mana ibu cerita agaro. Account receivable collection biri ya karena working capital ratio na liquid ratio pi barai na. Kaya rapi no nombang ngah. Nombang ngah ro. Menu ansa botem aro. Menu di zaman ada yang ngah zaman. Aiy nombang ngah. Mereka mabahu na. Tu original maro barai. Nampak ngah kan lima puluh soal, sarwa analyzing itu dah balik, tu ka pu amiu beji biara, lima puluh mana pade, assess the effect on the profitability and liquidity of the chain in the long run for double day, assess soal gap siapa na, effect on, effect soal tiga dah balik, beli mana, profit ni, mian lain buye, liquidity buye, lain buye, apa mah, belum mian. Tuat tiga itu lepas, kaya macam apa? Papi ni, cewek lawan orang ni. Lawan dia dia pion le tuan ini ni. Mian lain mu ni, mungkin lagu apa? Lumayan tuan dia, apa betul ni? Lawan orang pion tuan so, dua dua aja tuan si mali. Kalau lawan orang dia dua lain ni pion, dua ini increase in profit ini tuan mah. Tapi lawan orang dia dua ini profit go jauh tuan si ni. Mungkin lagu bang tu macam solusi no. Trade receive, lawan orang itu yang trade receive tamu, jauh jauh orang jangan mungkin lembu le, ne doa mereka itu ibu ya. Ela tu ita halu sejak dia, no? Lawan orang dia has increase ne ita le, does it despite the decrease in trade receive? Yang ada two lain macam mana? Kita tu dua solution, trade receive, jauh jauh dalam ni, there will be an increase in profit for the year as a long. Is calculate the trade receivable at the year. There will be an increase in the profit for the year. There will be, particularly, an increase in the profit for the year. Profit for the year, so, profit, will be an increase as particular the allowance is calculated on trade receivable at the year end. Ne koma shire, oh no. Trade receivable ma allowance to not to check like that to check on profit di hale to do a bali me
There would be no effect on liquidity as the allowance for doubtful debt is non-cash expense. There would be no effect on liquidity. ငွေဖြစ်လက်မှုပေါ်မှာအဖက်မဖြစ်ဘူး။ဘာကြောင့် allowance for doubtful debt ဆိုတာက non-cash expense. အဲ့တော့ဒီမှာ allowance for doubtful debt နဲ့ better ကိုဆိုတော့ရှင်းမှလည်းရှင်းခဲ့ပါတယ် better ဆိုတာလုံးဝပြေဆုံးဆိုတာဆိုတာလေ allowance for doubtful debt ဆိုတာ thin might not be paid လေဘလို့မပေးနိုင်တဲ့စဉ်းစား thin ဖြစ်တဲ့အတွက်ကြောင့်သူက non cash expense လို့ဒီမှာတုံ့ထရပါ However the cash generated from trade receivable may decrease in the long term if the level of irrecoverable debt increase တယ်အားနော်ဒီမှာတခုပြောတာနောက်ဆုံးကတော့ irrecoverable debt allowance နော် irre better ကို better တွေတွေးရင်တော့သိကြတယ်တဲ့ trade receivable ကတော့နောက်ပိုင်းမှာဆိုတော့ရော့ကြသွားရင်ငွေလည်းပတ်စံလည်းလိုက်ပါပြီးတော့ရော့သွားတဲ့သဘောရှိတယ်။ကျွေးဆုံးယာတာတွေကတော့ယာတာတဲ့အစင်ပဲဖြစ်တဲ့ကြောင်းသူတို့အတိုးရော့ကငွေဖြစ်တဲ့ဘုံမှာတွားပြတရားမှုမရှိဘူး။ဒါပေမဲ့အလားပေါ်တာဘူးတဲ့ကအာတိုးလာတဲ့ဆိုရင်အပေါ်မှာကအလားတော့ has a decrease increase despite the decrease in the trade reserve ဆိုတဲ့တံပိုးရော့သွားမှာနည်းအလားပေါ်တာဘူးတဲ့ဟောနော်တိုးသွားတာတိုးသွားရဲဆိုတော့ allowance for profit loss account နေကြည့်မယ်ဆိုရင် profit loss account မှာကျတော့မူလ allowance for doubtful debt ဒီရော့နေမယ် open allowance for doubtful debt က closing allowance for doubtful debt ကဟလာတိုးသွားမယ်ဆိုလို့ရှိရင်တော့ဒါ profit မှာတွားပြီးတော့ increase degree တွားပြီး adjust လုပ်ရတာမလို့ expand နေရမှာအဲအဲ့ဒါမျိုးဆိုတော့တစ်ချက်တည်းချပြရမှာပေါ့နော်အဲ့တော့ဒီစာပဲခရီးကြံခဲ့တာအဲ့တော့ဒီစာလေးဒီမှာလဲဆိုတော့ရေးပြပေးထားပါတယ်အဓိကတော့ဒီပေါ်ကတကြောင်မှတ်မယ် allowance for doubtful debt has increased despite of in trade receivable เนาะ trade receivable နောက်တစ်ချက်က there would be no fair liquid ဘာကြောင့်လဲဆိုတော့ allowance for doubtful debt ဆိုတာ is an net cash item expense ဖြစ်နေလို့အဲ့ဒီချက်ဆိုတော့မှတ်ထားအဘတ်တက်ဆိုရင်တော့ဘာဖြစ်မလဲပတ်စံတည်ကြရရောမှာနားကလာကြလို့ရှင်เนาะဒါလေးတစ်ချက်ဟို profit by margin ဆိုတော့will be an increase เนาะတိုးတိုင်းမကောင်းဆိုတော့ profit တိုးလာလိမ့်မယ်ဆိုနေမှာတဲ့ allow for doubtful debt ကို profit တိုးတာဆိုတဲ့နေမှာ तू อ่ะဒီမှာပြောချင်တာတော့ allow doubtful debt ဆိုတော့ဘယ်အချိန်မှာ तू อ่ะတွက်တာလဲဆိုတော့ allowance ဒီတဲ့နှစ်အကုန်မှာ trade receivable မှာတွက်တာလीနှစ်ကိုပါ trade receivable တွက်တဲ့အချိန်မှာကျတော့ဒီ profit ကတော့ပုံမှန်အဖြစ်တော့တိုးတော့တိုးနေမှာပဲအဲ့နှစ်အတွက်အဲ့ဒီဘောကတစ်ချက်နှစ်ချက်သုံးချက်ပေါ့เนาะအဲရောင်းတာဦးတဲ့တိုးရင် trade receivable ရော့ချသွားမယ် liquidity ratio မှာတော့ effect မဖြစ်ဘူး non cash expense ဖြစ်နေလို့အာပြီးရင်တော့ဒါပေမဲ့ better လို့ဟာမျိုးဒီ trade receivable လုံးဝရော့သွားစေနိုင်တယ် cash တက်ရော့မယ်ပေါ့နော်အဲ့လိုမျိုးမှတ်ပေးရမယ်ကဲအဲ့တော့ဟုတ်ပြီဒါဆိုတော့အခု question number 2019 January မေကွန်းနဲ့အဖြေဦးဆိုတော့ဒီမှာတွဲပြီးတော့ဆိုလို့ပြလိုက်တာပါအာသူ့ရဲ့အာမေကွန်းဖြေရမယ်ဆိုလို့ရှိရင်ပြမောင်းဆိုရဆိုဘုတ်ကလက်ပေးမယ်အန်စာဘုတ်ပေးမယ်နော်အဲရဆိုဘုတ်ကလက်ကိုကြည့်မယ်အဲရဆိုဘုတ်ကလက်ထဲက data တွေအချက်အလက်တွေကိုကြည့်ပြီးတော့မှဆိုတော့အန်စာဘုတ်ထဲကိုသွားပြီးတော့ဖြည့်ပေးရမယ်နော်အဲအန်စာဘုတ်ထဲမှာကျတော့ဆိုတော့ walking နေအာဖြည့်တွေကိုတေချာရေးပေးရမယ်ရဆိုဘုတ်ကလက်မှာတော့ walking လည်းတက်လို့မရဘူးအဖြည့်လည်းသွားရလို့မရဘူးတခုတော့ရှိအကျန်းတက်မယ်ဆိုရင်နော်ရဆိုဘုတ်ကလက်ထဲမှာဆိုတော့အသုံးပြုလို့ရပါတယ်နော်အဲဒီဘက်ကတော့ masking ပေါ့နော်အဲ masking ကြီးဆိုတော့ဒီမှာလည်းပြပေးထားတယ်အကယ်၍ဒီမှာသရုပ်ပြတော့ mask နဲ့ပတ်သက်ပြီးတော့အဲတေချာကားနာကြည့်ကျင်နေဆိုလို့ရှိရင်တော့မင်းတို့ group ထဲမှာလေအီးမေးလ်လေးဆိုလို့ပေးထားအဲအီးမေးလ်ကိုဆရာဒီ masking ကိုဟိုလောက်ပြပေးမယ်အီးမေးလ်နဲ့ပို့ပေးမယ်နော်အဲကိုပါကို download ပဲဆွဲဆွဲ print ပဲထုတ်ထုတ်နော်အဲကြည့်လို့ရအောင်ပေါ့နော်အဲ့တော့ဒီမှာလဲသရုပ်ပြပေးထားတာကိုတစ်ချက်ကြည့်လိုက်ပေါ့နားလဲစင်တော့မလို့ပေါ့နားမလဲဘူးပေါ့လိုအပ်တဲ့ဆိုလို့ရှိရင်တော့အဲ့ဒါလေးအီးမေးလ်လေးဆိုပေးထားအီးမေးလ်ရနေစင်ဆိုလို့အဖြေလေးဆိုတော့လမ်းပြီးတော့ပို့ပေးပါမယ်နော်ကဲဒီတိုင်းပဲဆိုတော့နောက်မတ်လအခုဇန်နဝါရီပြည့်မတ်ရှိအောင်မယ်အဲဒီမတ်မေကွန်းတွေကိုလည်းဆရာဒီလိုလေးရှင်းပြီးတော့ကိုရမ်းမှာပေးထားပါမယ်မတာမတက်ဖြစ်တဲ့သူတွေလည်းဒါလေးလာလို့ရအောင်ပါအဲ့တော့မင်းတို့ဒီစက်တင်ဘာဆောင်ဝတ်ပြရမယ်ဆိုတော့စက်တင်ဘာဘယ်ရက်ဆိုတော့ဆိုတော့ကိုရမ်းမှာအချိန်သေးလေးပို့ပေးအောင်မယ်နော်6ရက်လား10ရက်လားမသိဘူးအချိန်သေးရတော့ဆိုထွက်သွားပြီအဲ့ဝင်ချင်းဆိုလို့ဖြေရမှာစက်တင်ဘာထဲမှာလေအဲ့တော့တင်ရိုးပြတ်သွားပြီဖြစ်တဲ့ကြောင့်ဒီသင်္ကန်းစာတစ်ခုချင်းစီကိုဆရာကမေကွန်းဟောင်းကန်ရင်ကန်ရင်နဲ့တခိုင်းတခိုင်းဆိုတော့ဖြတ်သွားအခုမေကွန်းမှာဆိုလို့ရှိရင်ဆိုတော့ဗာတွေးလိုက်လဲဆိုရင်ဂျာနယ်ကန်ပါတယ် manufacturer ပါတယ်အာ partnership ပါတယ် non trading ပါတယ်ပြီးလို့ရှိရင် budget နဲ့ ratio လေးပါတယ်အဲ့တော့ဒီတပုတ်ကိုတွက်တိုင်းတွက်တိုင်းအဲ့ဒီသူနဲ့ပတ်သက်တဲ့ concept တွေ principle တွေအသေးစိတ်တွေကိုပြန်ကြည့်ပြန်မှတ်ပြီးတော့ဒီပုဒ်စာလေးကိုကြိုင်မယ်ဆိုလို့ရှိရင်เนาะ
ဆိုတော့ကိုယ့်အတွက်တန်ဖိုးလည်းရှိပါတယ်အကျိုးလည်းရှိပါတယ်ဟုတ်ပြီနော်အဲ့တော့တစ်ဆက်တည်းမှာလဲဆိုတော့ဒီ certificate တွေအကြောင်းကသင်တန်းပြီးကြောင်း certificate တွေဆိုရှစ်လပိုင်းကုန်မှာပြီးမှာပါအဲဆစ်လပိုင်းကုန်ကြလို့ရှိရင်ဆိုတော့သင်ရိုးလည်းဒီမေခွန်းဟောင်းတွေလည်းကုန်ပြီးသွားမယ်အပေးဆောင်မွေးဖြူအပိုင်းလည်းရောက်သွားပြီဆိုတော့မင်းတို့ project ကဘာလုပ်ရမလဲဆိုတော့မင်းတို့အကြောင်းသင်တန်းလာတဲ့သူတွေကိုဆိုတော့ဓာတ်ပုံတွေတောင်းရမယ်အဲဓာတ်ပုံနှစ်ပုံတောင်းပေးရမယ်အဲဓာတ်ပုံနှစ်ပုံရဲ့နောက်ဖက်မှာမင်းတို့ရဲ့နာမည်မှတ်ပုံနဲ့နံပါတ်လေးဆိုရေးပြီးတော့သင်တန်းကျောင်းပေးထားမယ်ပေါ့နော်အဲတော့ရှစ်လပိုင်းကုန်တဲ့နေ့မှာဆိုတော့ရှစ်လပိုင်းအတွင်းမှာမင်းတို့ pretest စီအောင်မယ်အခုမေကွန်းနေဟောင်းနေဆိုတော့ revision ပြန်ပြရတာ pretest လာစမယ်ဖြေချင်တဲ့လာဖြေပါနော်ဆိုတော့ဖြေချင်တာပြပါဆိုတော့ကိုယ် test လုပ်ကြည့်ပါနော်အဲ test ကြည့်ပြီးတော့ကမှဒီအောင်သွားတဲ့အဲဒီဥစ္စာအမှတ်များတယ်အကြတယ်အောင်တယ်ဆိုတော့ကိုယ့်ဟိုဒါသိသွားလိမ့်မယ်ပေါ့အဲ pretest လုပ်ပြရတယ်ဆိုတော့မင်းတို့ certificate ပေးမယ်အဲပေးမယ် certificate ဒီအဲ့ဒီသင်တန်းပြီးတဲ့အချိန်မှာသင်တန်းမှာတခါတည်းပြီးတဲ့အချိန်မှာမရှိရသူတွေကစာပွဲကနေထွက်လာလို့ရှိရင်လည်းတခါပြီးမယ်။အကဲအဲ့လိုမှမဟုတ်ဘဲရှင်စာပွဲဖြည့်ပြီးရတယ်။နောက်တရက်နဲ့ဆိုရှင်သင်တန်းကျောင်းမှာမျိုးစာတိဖြည့်ကြထုတ်လို့ရတယ်။နောက်အဲ့တော့၈လပိုင်းအကုန်ကျမှာအကုန်ပေါင်းပြီးဆိုစာတိဖြည့်ထုတ်မှာဖြစ်ပါတယ်။အခုလောလောဆယ်မှာဆိုတော့ဘယ်သူရှင်မှာဓာတ်ပုံတွေတောင်းမထားသေးဘူး။အဲ့တော့ဒီကျမ်းမှာမျိုးစာတိဖြည့်ယူနေသူကဓာတ်ပုံနှစ်ပုံပေးဖို့လိုတယ်။အဲ့ဓာတ်ပုံနှစ်ပုံရဲ့နောက်မှာကိုယ့်ရဲ့နာမည်နဲ့ပတ်ဝန်းကျင်နံပါတ်တွေရေးပေးထား။အဲ့တော့မှဆိုတော့ certificate ထုတ်ပြီးလို့ရမှာเนาะအဲ့ဒါလေးကြာမှတ်ပြထားပါတက်လို့ရရင်တော့လာတက်ပြပါတက်လို့မရတော့အခုဆက်လုပ်ပြီးတဲ့ video file လေးပဲလေ့လာလေ့လာပြီးတော့ပြန်လေ့ကျင့်ပြပါကြံတဲ့ဒီ2019 March ကဒီ test program မှာပါတယ် test program မှာပါတဲ့မေခွန်းအဆုံရှိသေးတယ်အဲ့ဒါပါလဲဆိုတော့2019ရဲ့ဟလာ A version ရှိမယ် June July September November December အဲ့မေခွန်း6ဆုံရှိမယ်အဲ့မေခွန်း6ဆုံကိုဆက်တော့သင်တန်းလာတဲ့သူတွေကိုတော့ပေးလိုက်ပြီ6ဆုံတော့မဟုတ်ဘူးဘာပေးလိုက်လဲဆိုတော့ April ပေးလိုက်တယ် June July September ပေးထားပြီเนาะဆက်ပေးထားပြီ Normal December 2ဆုံပဲကြံတော့မယ်အဲ့တော့မင်းတို့မရသေးတဲ့သူကလည်းသင်တန်းမှာဆရာကလာတန်းနဲ့အဲ့ဒါလေးတောင်းယူပါအဲ့ဒီမေးခွန်းကိုကြည့်ပြီးတော့မှဆရာဒီမှာမင်းတို့ဒီလိုဒီအဖြေနဲ့ဆိုတော့တွဲပြီးရှင်းပြလို့ရမှာမဟုတ်လို့လေเนาะကဲဟုတ်ပါပြီကဲဒါဆိုဒါလေးကိုပြန်ပြီးလေ့ကျင့်ထားပါစာမွေးအတွက်เนาะကဲအားလုံးကိုကျေးဇူးတင်ပါတယ်